အမြဲတည်းအတွက်ကြောင့်ဒါရဖျားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်အပတ်စဉ်ကျွန်တော်တို့တနင်္လာနေ့ရောက်လာတိုင်းမှာကျွန်တော်တို့နဝရိမိတ်္တာရအနေနဲ့ကျွန်တော်တို့ပုံမှန်တမန်ကျမ်းစာသင်ကြားနေတာဖြစ်ပါတယ်ကျွန်တော်တို့ online ကနေကျမ်းစာသင်တဲ့အစီအစဉ်ကိုကျွန်တော်တို့ပုံမှန်လုပ်လာတာအခုဆိုရင်တစ်နှစ်နဲ့9လလောက်ကျွန်တော်တို့ရှိသွားပြီဖြစ်ပါတယ်ကျွန်တော်ဒီကိုဗစ်ကပ်ရောဂါဖြစ်တဲ့အခါမှာကျွန်တော်ဒေသန္တရအသင်းတော်တရင်ကောင်းနှစ်ချင်းအသင်းတော်ရန်ကုန်နှစ်အတွက်တော့အစိုးရကအကောင့်အနေနဲ့ကျွန်တော်တို့ဒီ online ကနေကျန်းစာသင်တဲ့အစီအစဉ်တွေနှုတ်ကပဝေငှတဲ့အစီအစဉ်တွေကိုကျွန်တော်တို့ပုံမှန်ပြုလုပ်နိုင်ခဲ့တာကျွန်တော်တို့အတွက်တော့ကြီးမားတဲ့ကောင်းကြီးမင်္ဂလာဖြစ်ပါတယ်တကယ်တော့ဒီအစီအစဉ်လေးကအသင်းတော်မှာပါဝင်နေတဲ့ညီကိုမောင်တော်မတချို့ပေါ့နော်သူတို့ရဲ့တောင်းဆိုမှုဆရာကြီးဒီတိုင်းနေရင်တော့ဟာလာဖះเจ้าလည်းတက်လို့မရနော်မိသားသားတွေလည်းလူကိုယ်တိုင်ဟာလာကိုဗစ်ဖြစ်နေတော့တွေ့လို့မရတော့ဟာလာဆရာကျန်းစာသင်ပေးပါလားဆိုပြီးတော့မှသူတို့ဘက်ကစပြီးတောင်းဆိုတာကိုအခြေခံရင်းနဲ့2020 3လပိုင်းကုန်ခန်းဒီလောက်မှာဒီလိုကျွန်တော်ကျန်းစာသင်ကြားတဲ့အစီအစဉ်လေးကိုကျွန်တော်တို့စခဲ့တာဖြစ်ပါတယ်မှတ်မှတ်ရကျွန်တော်ပထမဆုံးသင်ခဲ့တဲ့သင်ခန်းစာရဲ့ခေါင်းစဉ်ကထမြောက်ခြင်းဤသတင်းစကားဆိုပြီးတော့မှကျွန်တော်ဝေငှခဲ့တာဖြစ်ပါတယ်အစကားမှာတော့အစင်မပြေမှုတွေအမျိုးမျိုးရှိပါတယ်เนาะကျွန်တော်အစင်မပြေမှုတွေရိုက်ကူးတဲ့အခါမှာလည်းခက်ခဲမှုတွေရှိတယ်เนาะဒီကျွန်တော်တို့ဖုန်းရဲ့အတန်တွေကိုမပိတ်ထားတဲ့အတွက်ကြောင့်เนาะကျွန်တော်တို့ရိုက်ကူးနေရင်းနဲ့စူညံတန်တွေထွက်တာတွေတချို့ညီကောင်မောင်နှမတွေကဟာလာကျွန်တော်တို့ကိုပြန်ပြီးတော့မှသုံးသပ်မှုပေးတာတွေရှိတယ်ဒီအရာတွေကိုအခြေခံပြီးတော့မှကျွန်တော်တို့ဟာလာအကောင်းဆုံးမဖြစ်အောင်တော့အတတ်နိုင်ဆုံးကျွန်တော်ဘက်ကအကောင်းဆုံးစူးစမ်းပြီးတော့မှကျွန်တော်တို့ပုံမှန်ဝေခလာတာဖြစ်ပါတယ်เนาะကျွန်တော်ကတော့အပတ်စဉ်တနေ့နေ့မှာတစ်ချိန်ကြာသပတေးနေ့မှာတစ်ချိန်ကျွန်တော်ပုံမှန်ကျန်းစာသင်ပါတယ်ကျွန်တော်နဲ့လက်တွဲပြီးမှုတော်ဆောင်နေတဲ့ဟာလာညီကိုဖြစ်တဲ့ဆရာဆစိတ်ထိတ်ကတော့အပတ်စဉ်အင်္ဂါနေ့တိုင်းမှာသူကနှုတ်ကပတ်တော်ကိုသူဝေငှနေတာဖြစ်ပါတယ်ဆိုတော့သူကအနည်းဆုံးတစ်လမှာ4ချိန်ကျွန်တော်ကအနည်းဆုံးတစ်လမှာဒီကျန်းစာသင်တန်း10ချိန်ပေါ့เนาะကျွန်တော်တို့ဒီနှစ်မှာလဲကျွန်တော်တို့နှစ်ယောက်လုံးဟာလာဖခင်ခင်ကျွန်တော်တို့ကိုတုံသင်တဲ့အရာတွေเนาะကျွန်တော်တို့ဖခင်နဲ့အချိန်ယူရင်းနဲ့လေ့လာတဲ့အရာတွေထဲကကျွန်တော်တို့ဟာလာဝေငှလာတာဖြစ်ပါတယ်ဒီနေ့ဆိုရင်ကျွန်တော်တို့ရှင်မာကုခရစ်ဝင်ကျမ်း2021တလပိုင်းကနေစပြီးကျွန်တော်လေ့လာတဲ့ရှင်မာကုခရစ်ဝင်ကျမ်းကျွန်တော်တို့69ခုမြောက်ခေါင်းစဉ်ကိုကျွန်တော်တို့ရောက်ရှိလာပြီဖြစ်ပါတယ်မကြာခင်ရှင်မာကုခရစ်ဝင်ကျမ်းလေ့လာမှုကျွန်တော်တို့စက်တင်ဘာလထဲမှာဆိုကျွန်တော်တို့အဆုံးသတ်တော့မှာဖြစ်ပါတယ်ဆိုတော့ဒီနေ့69ခုမြောက်သောခေါင်းစဉ်ကိုတော့ကျွန်တော်ဘယ်လိုပေးထားလဲဆိုရင်အစေခံကျွန်နှစ်ဘာရဘဆိုပြီးတော့မှကျွန်တော်တို့ဒီနေ့လေ့လာဖို့ဖြစ်ပါတယ်ကျွန်တော်ပြန်ပြောပြရစီအစေခံကျွန်နှစ်ဘာရဘအခြေပြုမဲ့ကျမ်းစာကတော့ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး15အပိုင်ငယ်1ကနေ15အတွင်းကိုကျွန်တော်အခြေပြုပြီးဝေငှသွားမှာဖြစ်ပါတယ်တကယ်တော့ဘာရဘအချောင်းပါတဲ့ကျမ်းပိုက်ကတော့အပိုင်ငယ်6ကနေ15အတွင်းဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ဆက်ဆက်မှုရှိတဲ့အတွက်ကြောင့်အပိုင်ငယ်1ကနေ15အထိကျွန်တော်ဟာလာအခြေပြုကျမ်းစာကိုယူထားတာဖြစ်ပါတယ်ဒါပေမဲ့ကျမ်းစာဖတ်တဲ့အခါမှာတော့ကျွန်တော်အပိုင်ငယ်6ကနေ15အထိကိုပဲကျွန်တော်ဖတ်ပေးဖို့ဖြစ်ပါတယ်ဒါဆိုအရင်ဆုံးကျွန်တော်ကျမ်းစာကိုအတူတကွကြားနာဖို့ရောက်တိုင်းကိုကျွန်တော်အရှင်ရှုနာမ၌ဖိတ်ခေါ်ပါတယ်အတူတကွနှုတ်ကပတ်တော်ကြားနာကြပါစို့ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး15အပိုင်ငယ်6မှအပိုင်ငယ်15အတွင်းဖြစ်ပါတယ်ထိုပွဲ၌မြို့ဝင်မင်းသည်အကျဉ်းထားသောသူတို့တွင်လူများတောင်းသောသူတစ်ယောက်ကိုလွတ်တတ်၏ထိုအခါပုံကံ၍လူအသက်ကိုတတ်သောအပြစ်သင့်သောဘာရဘအမည်ရှိသောသူတစ်ယောက်သည်ပုံကံသောအပေါင်းအသင်းတို့နှင့်တကွအကျဉ်းခံလက်ရှိ၏လူပေါင်းတို့သည်မိမိတို့အားပြုမြဲပြုမိအကြောင်းအော်ဟစ်၍တောင်းပန်သောအခါပိလမင်းကသ
တင်တို့သည်ယုဒရှင်ဘုရင်ကိုလွတ်စေခြင်းတလောဟုပြန်၍မေး၏အဘဲကြောင့်ဤသို့မေးသည်ဟုမူကားယေဘရိတ်အကြီးတို့သည်မနာလိုသောစိတ်နှင့်ယေရှုကိုအနှံကြောင်းကိုသိ၏ပိလမင်းသည်ယေရှုကိုမလွတ်ဗရဘကိုလွတ်စေခြင်းကယေဘရိတ်အကြီးတို့သည်လူအစုဝေးကိုနိုးစော်ကြ၏တဖန်ပိလမင်းကယုဒရှင်ဘုရင်ဟုတင်တို့ခေါ်ဝေါ်သောသူကိုအဘယ်သို့ပြုရမည်နည်းဟုမေးပြန်သောထိုသူအပေါင်းတို့ကသူ့ကိုလက်ဝါးကတိုင်မှာရိုက်ထားပါဟုဟစ်ကြ၏ပိလမင်းကလည်းအဘဲကြောင့်ဤအဘယ်အပြစ်ကိုပြုပြီသနည်းဟုမေးလျင်ထိုသူကိုလက်ဝါးကတိုင်မှာရိုက်ထားပါဟုလူများတို့သည်ပါ၍ဟစ်ကြ၏ပိလမင်းသည်လည်းလူများတို့၏စိတ်ကိုပြေစေခြင်းကအလိုရှိ၍ဗရဘကိုသူတို့အားလွတ်လေ၏ယေရှုကိုကရိုက်ပြီးလျင်လက်ဝါးကတိုင်မှာတတ်စေခြင်းကအလိုက်လေ၏ဖတ်ကြားတော်တဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်မှာဘုရားရှင်ကောင်းကြီးပေးလာတဲ့ကောင်းကြီးပေးခဲ့တဲ့ကောင်းကြီးပေးနေတဲ့ကောင်းကြီးပေးအောင်မဲ့သူ့ရဲ့နှုတ်တော်ထွက်တရားစကားဖြစ်တဲ့အတွက်ကြောင့်နှုတ်ကပတ်တော်အားဖြင့်အသက်တာတည်တည်ပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်တဲ့ခဏဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်တရပြီးတရချိန်ပြီးချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းတွေမှာသားတော်ကိုကောင်းကြီးပေးပြီးပို့ဆောင်လာသောကြောင့်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်အပတ်စဉ်ဒီနေ့မှာပဲဖြစ်ဖြစ်အင်္ဂါနေ့မှာပဲဖြစ်ဖြစ်ကြာသပတေးနေ့မှာပဲဖြစ်ဖြစ်သားတို့နှုတ်ကပတ်တော်ခံယူခြင်းအမှုရာကိုသားတို့ဘုရားသခင်ယေရှုတော်ကြောင့်ပြုခွင့်ရခဲ့ပါတယ်နှုတ်ကပတ်တော်အားဖြင့်ကြည့်ရှုတဲ့ညီကောင်မောင်နှမတွေကိုစကားပြောတဲ့အတွက်ကြောင့်တုန်တင်တဲ့အတွက်ကြောင့်တိဆောက်စရာဖြစ်စေတဲ့အတွက်ကြောင့်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ကိုရောကလည်းတမန်ကျမ်းစာထဲမှာပြောထားပါတယ်ငါနှုတ်ကပတ်တော်ဒီငါထံသို့အကျိုးမရှိဘဲမပြန်ရငါအလိုကိုပြည့်စုံပြီးမှပြန်ရမယ်ဆိုတဲ့နှုတ်တော်တရားစကားလာတဲ့အတိုင်းအပတ်စဉ်ဝေငှထားတဲ့နှုတ်ကပတ်တော်တွေဟာခံယူသူတွေရဲ့နှလုံးသားမြေကြီးပေါ်မှာမျိုးစေ့ကဲ့သို့ကျခဲ့ပြီးပြီဖြစ်ပါတယ်ဝိညာဉ်တော်ဘုရားရဲ့အလင်းပေးခြင်းအဖြစ်အမြင့်တွေအပင်ပေါက်ပြီးအစာ30 60တရားသောကောင်းကြီးများနဲ့အသက်တာတည်တည်မှာပြန်လဲတီးပွင့်ဝေစာစီမှာဖြစ်လို့လဲကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်တမန်ကျမ်းစာသင်ကြားမယ့်အမှုရာကိုအနောက်ရှက်စီတာဖြစ်စေမယ့်အရာမှန်သမျှကိုယေရှုဖခင်၏မြတ်သောနာမ၌စီတာလည်းဖယ်ရှားတယ်လက်တော်မှာအချိန်တိုင်းကိုစက္ကပ်တဲ့အခါမှာရှင်ယေရှုဖခင်၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကပ်အနှံပါတယ်အဖထာဝရမြတ်သောဘုရားရှင်အာမင်အစေခံကျွန်နှင့်ဘာရဘဆိုပြီးတော့မှကျွန်တော်တို့ဒီနေ့အတူတကွဆွေးနွေးဖို့ဖြစ်ပါတယ်ဆိုတော့ပြီးခဲ့တဲ့ကြာသပတေးနေ့မှာကျွန်တော်တို့ဘာအကြောင်းဆွေးနွေးခဲ့လဲဆိုရင်အရှင်ယေရှုဆိုတဲ့အစေခံကျွန်စီရင်ခံရတဲ့အကြောင်းညှင်းပယ်ခံရတဲ့အကြောင်းကိုကျွန်တော်တို့ဆွေးနွေးခဲ့ပြီဖြစ်ပါတယ်အဲစီရင်ခံခဲ့ရတဲ့အကြောင်းကိုပြောတဲ့အခါမှာကျွန်တော်နှစ်ပိုင်းခွဲပြောသွားပါတယ်ခရစ်တော်သည်ယူဒလူတွေရဲ့လက်ထဲမှာအဆင့်30နဲ့စီရင်ခံရတယ်လို့ယောမအာနာပိုင်တွေရဲ့လက်ထဲမှာလည်းအဆင့်30နဲ့သူစစ်ဆေးစီရင်ခံရတာဖြစ်ပါတယ်ယူဒလူတွေလက်ထဲမှာဆိုရင်ပထမဆုံးယေဘရဟိတ်မင်းကြီးအဟောင်းဖြစ်တဲ့လက်ရှိယေဘရဟိတ်ရဲ့ကယာဖရဲ့ရောက်ကတိဖြစ်တဲ့ဟာလာယေဘရဟိတ်အနတ်ထံမှာခေါ်သွားပြီးတော့မှစစ်ဆေးတယ်အဲ့ဒီကနေမှဟာလာတက်သေးသက်ဆိုချက်တွေကိုကြားနာဖို့အတွက်ဆန်ဟန်ဒရန်ကောင်ဆယ်ရှိတဲ့နေရာကိုခေါ်လာပြီးတော့မှထပ်စစ်ဆေးတယ်နော်အဲ့ဒါပြီးတော့မှမလုပ်လဲနက်နဲ့အစောပိုင်းအစည်းအဝေးမှာနောက်ဆုံးအချိန်စစ်ဆေးတာဖြစ်ပါတယ်အဲ့ဒါပြီးတဲ့အခါမှာနော်ဒီဘာသာရေးအဖွဲ့အစည်းယူဒအတိုင်းဝိုင်းရဲ့စစ်ဆေးမှုတွေပြီးတဲ့အခါမှာယူဒအတိုင်းဝိုင်းကမလုပ်လဲဆိုရင်အရှင်ယေရှုကိုယောမအစိုးရလက်ထဲကိုလွှဲပြောင်းဖို့ရန်အတွက်မြို့ဝင်မင်းဖြစ်တဲ့ပိလမင်းထံကိုပို့ဆောင်တာဖြစ်ပါတယ်ပိလမင်းကအရှင်ယေရှုကိုစစ်ဆေးတဲ့အခါမှာဂါလိလဲနေသားမှန်သိတဲ့အခါမှာလောလောဆယ်နော်ယေရုရှလင်မြို့ကိုရောက်နေတဲ့နော်ဂါလိလဲပြည်ရဲ့ဒီအုပ်ချုပ်ရေးတာဝန်ခံဖြစ်တဲ့ဟေရုမင်းထံကိုအရှင်ယေရှုကိုထပ်မံပြီးတော့မှပို့ဆောင်တာဖြစ်ပါတယ်ဒါပေမဲ့ဟေရုမင်းနဲ့တွေ့တဲ့အခါမှာလည်းအရှင်ယေရှုကဟေရုမင်းရဲ့စစ်ဆေးမေးမြန်းမှုတွေကိုတုံ့ပြန်မှုမရှိတဲ့နောက်ပိုင်းမှာဟေရုမင်းကအရှင်ယေရှုကိုပိလမင်းစီပြန်ပို့တာဖြစ်ပါတယ်ဆိုတော့အခုအရှင်ယေရှုဟာပိလမင်းလက်ထဲမှာရောက်နေပြီဖြစ်ပါတယ်နော်ပိလမင်းထဲမှာရောက်နေတဲ့အခါမှာနှစ်တိုင်းဒီပတ္တခါပွဲအချိန်ရောက်လာတဲ့အခါမှာယောမအစိုးရကနော်
ပတ္တကာပွဲကိုရောက်လာကြတဲ့ယူဒပရိသတ်ကိုအမြဲတမ်းအခွင့်အရေးတစ်ခုပေးလိပေးထားရှိပါတယ်အဲ့ဒီအခွင့်အရေးကတော့ထောင်သွင်းအကျဉ်းချခံထားရတဲ့သူတနည်းအားဖြင့်နော်အပြစ်ဒဏ်စီရင်ခြင်းခံနေရတဲ့ထောင်သားတစ်ယောက်ယောက်ကိုယူဒပရိသတ်ဘက်ကနေလွတ်ငြိမ်းချမ်းသာခွင့်ပေးဖို့ရန်မြို့ဝင်မင်းထံမှာတောင်းဆိုခွင့်ရှိတာပဲဖြစ်ပါတယ်ကျွန်တော်နားလည်တလောက်တော့အရှိနှစ်တင်မှာဒီလိုချင်းရောက်တိုင်းမှာနော်ရာဇဝတ်သားတစ်ယောက်ကအမြဲတမ်းလွတ်ငြိမ်းချမ်းသာခွင့်ရရှိတာဖြစ်ပါတယ်ကျွန်တော်မြန်မာပြည်မှာဆိုရင်ကျွန်တော်သိတလောက်တော့ဇန်နဝါရီလ4ရက်နေ့လွတ်လပ်ရေးနေ့မှာနော်ဗာလောက်တက်လဲဆိုရင်ဒီသမရရဲ့အမိန့်နဲ့နော်ဒီအကျဉ်းချခံထားရတဲ့သူတွေမြောက်များစွာကိုလွတ်ငြိမ်းချမ်းသာခွင့်ပေးတယ်နောက်ပြီးတော့မှဧပြီလနော်18ရက်နေ့အထူးသဖြင့်နှစ်ဆန်း1ရက်နေ့မှာလဲဗာလောက်တက်လဲနော်မြန်မာနှစ်ဆန်း1ရက်နေ့မှာလဲထောင်ထဲမှာကြာနေတဲ့သူတွေကိုလွတ်ငြိမ်းချမ်းသာခွင့်ပေးတယ်နော်ဒါကပြောမယ်ဆိုလို့ရှိရင်တော့ဒီအကျဉ်းချခံထားရတဲ့သူတွေနဲ့သက်ဆိုင်တဲ့မိသားစုတွေအတွက်တော့ဒီရက်2ရက်ဟာမျောလင့်စရာကောင်းတဲ့အမှုရာပဲဖြစ်ပါတယ်ဆိုတော့ဒီမှာလဲပတ္တကာပွဲခံတဲ့အချိန်ရောက်တိုင်းမှာရာဇဝတ်ကောင်တစ်ယောက်ကိုအမြဲတမ်းမြို့ဝင်မင်းကလွတ်ပေးနေကြဖြစ်ပါတယ်အဲ့ဒါကြောင့်ပိလမင်းကဘာသိလဲဆိုရင်ခရစ်တော်ဟာမတရားဆွဆွဲခံရပြီးဟာလာသူစီရောက်လာတယ်နော်ခရစ်တော်မှာဘာအပြစ်မှမရှိဘူးခရစ်တော်ဟာအပြစ်ကင်းတဲ့လူဆိုတာပိလမင်းကသိတယ်သူ့ရဲ့ပုဂ္ဂလိကအနေနဲ့ဆိုရင်တော့အရှင်ရှုကိုသူလွတ်ပေးခြင်းတယ်ဒါပေမဲ့ပိဿရဲ့ဖိအားလည်းရှိနေတယ်အဲဆိုကျွန်တော်အများအားဆွေးနွေးခဲ့မှုတဲ့အတိုင်းပဲပတ္တကာပွဲခံတဲ့အခါမှာယေရုရှလင်မြို့မှာရှိတဲ့ယူဒလူဦးရေကခါတိုင်းရှိတဲ့ယူဒလူမျိုးလူဦးရေထက်ပိုများတယ်နော်အဲ့ချိန်မှာမကြာခဏဆိုသလိုရောမအစိုးရရဲ့အာဏာပိုင်အဖွဲ့အစည်းထဲမှာရှိတဲ့ခေါင်းဆောင်တွေလောက်ကျန်ခံရတယ်နော်လူတွေအချင်းချင်းနင်းပြီးတော့မှတေးကြည်တာတွေနော်ဒဏ်ရာရတာတွေအများအားဖြစ်နေတဲ့အချိန်ခါဖြစ်ပါတယ်ပြောမဆိုရင်လူထုအုံကြွမှုကြီးဖြစ်သွားနိုင်တယ်ဗျာနော်တခုခုအစင်မပြေရင်ဒါကြောင့်လူတွေကိုလည်းကြည်ရသေးတယ်ဆိုတော့ဒီဒါပိလမင်းကနော်ခရစ်တော်လွတ်ချင်တဲ့အတွက်ကြောင့်သူကနှစ်စဉ်နှစ်တိုင်းသူလှုပ်ပေးနေကြဖြစ်တဲ့ရာဇဝတ်ကောင်တစ်ယောက်ကိုတရားခံတစ်ယောက်ကိုလွတ်ငြိမ်းချမ်းသာခွင့်ပေးတဲ့အမှုအရာနဲ့အရှင်ယေရှုကိုလွတ်မြောက်ဖို့ရန်အတွက်သူကရေလာမြောင်းပြီးပြောတဲ့ပုံစံနဲ့ပရိသတ်ကိုသူကစပြောတာဖြစ်ပါတယ်သူဘာပြောလဲသူပြောတာနော်ကျွန်တော်ဖတ်ပြချင်ပါတယ်ပိလမင်းကဘာပြောလဲပိလမင်းသည်ယေရှုကိုမလွတ်ဗရဘကိုလွတ်စေခြင်းကယေဘရိအကြီးတို့သည်လူစုလူဝေးကိုနှိုးဆော်ကြ၏တကယ်တော့သူကအရှင်ယေရှုကိုလွတ်ချင်နေတယ်အရှင်ယေရှုကိုလွတ်ချင်နေတဲ့အတွက်ကြောင့်သူကဘာပြောလဲသင်တို့သည်ယူဒရှင်ဘုရင်ကိုလွတ်စေခြင်းတလောပိဿကြီးကတောင်းဆိုတယ်လေမြို့ဝင်မင်းပိလဒီပွဲရောက်တဲ့အခါတိုင်းမှာနှစ်စဉ်နှစ်တိုင်းပြုနေကြအတိုင်းရာဇဝတ်ကောင်တစ်ယောက်ကိုထောင်သားတစ်ယောက်ကိုအကျဉ်းခံရတဲ့လူတစ်ယောက်ကိုလွတ်ပေးပါဒါသူတို့ဒီလူပေါင်းတို့ဒီမိမိတို့အားပြုမြဲပြုပါမိအကြောင်းအော်ဟီဝေးတောင်းပန်ကြသူတို့နာမည်တော့မတက်ဘယ်တရားခံကိုလွတ်ပေးပါလို့တော့သူတို့မပြောသေးဘူးသူတို့ဘာပြောလဲနှစ်စဉ်နှစ်တိုင်းကျွန်တော်တို့အပေါ်မှာပြုမြဲပြုတဲ့အတိုင်းပြုပေးပါလို့អော်တဲ့အခါမှာအဓိကတော့ရာဇဝတ်သားတစ်ယောက်ကိုလွတ်ငြိမ်းချမ်းသာခွင့်ပေးဖို့တောင်းဆိုတာဖြစ်တယ်အဲ့ဒီမှာပိလမင်းကတစ်ဖက်လက်နဲ့ဘာပြီးတော့မှသူတို့ကိုရေလာမြောင်းပေးစကားပြောလေတင်တို့ဒီယူဒရှင်ဘုရင်ကိုလွတ်စေခြင်းတလောတကယ်တော့ तू ကလွတ်ချင်တာပိဿကလွတ်ချင်တာတဲ့ तू ကလွတ်ချင်တာဒါပေမဲ့ဘာလို့ तू ကအဲ့လိုမျိုးပြောရလဲဆိုရင်အရှင်ယေရှုကမတရားဆွဆွဲမှုတွေဘာသာရေးခေါင်းဆောင်တွေရဲ့မနာလိုမှုကြောင့်ဟာလာအခုလိုအနံခံရတယ်ဆိုတာပိလမင်းကသိတဲ့အတွက်ကြောင့် तू ကအရှင်ယေရှုလွတ်မြောက်ကြောင်း तू ကစဉ်းစားပေးတာဖြစ်ပါတယ်ဒါပေမဲ့နော်ယူဒပရိသတ်ရဲ့နောက်မှာဘသူတွေကကျိုးကင်နေလဲဆိုရင်အရှင်ယေရှုကိုမနာလိုသောစိတ်နဲ့ပိလမင်းလက်ထက်ကိုအပ်တဲ့ဘာသာရေးခေါင်းဆောင်တွေကနောက်ွယ်မှာရှိတယ်နော်ဒီမှာပိလမင်းသည်ယေရှုကိုမလွတ်ဗရဘကိုလွတ်စေခြင်းကယေဘရဟိအကြီးတို့သည်လူအစုဝေးကိုနိုးဆော်ကြ၏တဲ့သူတို့ကိုယ်တိုင်တော့အရှိမထွက်လာတော့ဘဲနဲ့နောက်ွယ်ကနေလူထုရဲ့အင်အားကိုအတုံးချပြီးတော့မှယေဘရဟိတွေနော်ဒီကြမ်းတက်ပုဂ္ဂိုလ်တွေကစူးစမ်းနေတာဖြစ်ပါတယ်ဆိုတော့အဲ့ဒီခါမှာသူတို့ဘာပြောလဲအပိုင်းငယ်7မှာပိလမင်းသည်ယေရှုကိုမလွတ်ဗရဘကိုလွတ်စေခြင်းကယေဘရဟိအကြီးတို့သည်လူစုဝေးကိုနိုးဆော်ကြ၏အဲကြောင့်သူတို့အရှင်ယေရှုကိုလွတ်စေခြင်းနဲ့ပိလမင်းရဲ့
အချမ်းစီရမအောင်မြင်ပဲနဲ့ယစ်ပရဟိတ်တွေရဲ့စေ့စော်မှုနဲ့လူထုပိတ်သက်ရဲ့တောင်းဆိုမှုကတဖြည်းဖြည်းနဲ့ဖိအားတစ်ခုလိုပြလက်မင်းပေါ်မှာဖြစ်လာတာဖြစ်ပါတယ်ဒီနေရာမှာသူတို့လွတ်ချင်တဲ့သူကဘာတူလဲဆိုရင်ဘရဘယစ်ပရဟိတ်တွေကပြောပါလိမ့်မယ်ဟေးယေရှုကိုလွတ်ဖို့မအော်ကြနဲ့ဘရဘကိုလွတ်ဖို့အော်လိုက်တယောက်ပဲခွဲတန်းရမှာဘရဘလွတ်တယ်ဆိုရင်ယေရှုကသေဖို့သေချသွားပြီအားကြောင့်ယစ်ပရဟိတ်တွေရဲ့စေ့စော်မှုနဲ့ပရိသတ်တွေကလည်းပြောပါလိမ့်မယ်ဘရဘကိုပဲလွတ်ပေးပါယေရှုကိုမလွတ်နဲ့ဒါဆိုအဲ့ဘရဘဆိုတာကိုကျွန်တော်ဒီနေ့ချစ်တော်ညီကောင်မတွေကိုသူ့အကြောင်းနဲ့ပတ်သက်ပြီးကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ကျွန်တော်ရဲ့နံပါတ်1ဘေးကောင်းစဉ်ကတော့ဘရဘဤကိုရေးရာဆိုရင်အဲ့ဒါကတော့မာကု15တစ်ကနေ9ပြီးရင်6ခွန်ပေါ့တစ်ကနေ9ကတော့အရှင်ရှုကိုယစ်ပရဟိတ်တွေကပိလမင်စီပို့တဲ့အဖြစ်ဖြစ်ကျွန်တော်အတူချုပ်ပြောပြီးသွားပါပြီအဓိကတော့6နဲ့ခွန်ပါနော်ဘရဘအကြောင်းကိုကျွန်တော်ညီကောင်မောင်နှမတွေကိုကျွန်တော်ဖော်ပြပေးခြင်းပါတယ်အဲ့မှာဘရဘဟာဘာတူလဲအာရမစ်နာမည်အနေနဲ့ဆိုရင်သူ့ကိုဘာရဘတ်လို့ခေါ်တယ်အာရမစ်လို့ဆိုရင်တော့ဘယ်လိုခေါ်လဲဆိုရင်ဘာအဘဆိုတဲ့အဓိပ္ပာယ်က son of the father son of the rabbi ဒါမှမဟုတ်ရင် son of the teacher ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်မြန်မာမှုပြုမယ်ဆိုရင်ဟာလာအာရမစ်စကားဖြစ်တဲ့ဘာအဘဟာဘာအဓိပ္ပာယ်ရှိလဲဆိုရင်အဖေဤသားအဖေဤသားဖခင်ဤသားဒါမှမဟုတ်ရင်ရဘိဤသားဆရာဤသားဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါသူ့နာမည်ရဲ့အဓိပ္ပာယ်ကိုခြေရာကောက်မယ်ဆိုရင်တော့သူ့နာမည်ဟာသူ့ရဲ့မိသားစုနဲ့ဆက်နွယ်မှုရှိတဲ့နာမည်တစ်ခုမဟုတ်ဘဲနဲ့ဖြစ်နိုင်ခြေရှိတာသူဟာယူဒဘာသာရေးခေါင်းဆောင်ရဘိတယောက်ရဲ့သားဖြစ်ကောင်းဖြစ်နိုင်တယ်ဆိုပြီးတော့မှနော်ဒီကျမ်းစာပညာရှင်တွေကခန့်မှန်းသုံးသပ်တာဖြစ်ပါတယ်ကျွန်တော်ပြန်ပြမယ်ဘာရဘအာရမစ်လို့ဆိုရင်တော့ဘာအဘဆိုတာကဖခင်ဤသားအဖေဤသားရဘိဤသားဆရာဤသားဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါသူ့နာမည်ရဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါ၎င်းအမိရဲ့အဓိပ္ပာယ်ပြီးတော့၎င်းနဲ့ပတ်သက်၍တမန်ကျမ်းစာဤဖော်ပြချက်အဲ့ကျွန်တော်၎င်းလို့သုံးလိုက်တဲ့ပုဂ္ဂိုလ်ကဘာတူလဲဆိုရင်ဘာရဘဖြစ်ပါတယ်ကဲသူနဲ့ပတ်သက်တဲ့ဖော်ပြချက်စိတ်ဝင်စားစရာကောင်းတာကဘာရဘအကြောင်းကိုမဿဲမှာကောမာကုမှာကောလုကာမှာကောယောဟန်မှာကောဖော်ပြထားတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်မဿဲမှာဆိုမဿဲ20ခွန်အပိုင်းငယ်16နော်မာကုမှာဆိုမာကု15ခွန်လုကာမှာဆိုလုကာ23 25နော်ယောဟန်မှာဆိုယောဟန်18 41မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကဲမဿဲရဲ့ဖော်ပြချက်ကိုကျွန်တော်တို့အတူတကွကြည့်ရအောင်မဿဲ20ခွန်အပိုင်းငယ်16မှာဘာရဘနဲ့ပတ်သက်ပြီးဘယ်လိုပြောလဲထိုအခါအကျဉ်းချသောသူတို့တွင်ဘာရဘအမည်ရှိသောကြော်ဇောသောသူတစ်ယောက်ရှိ၏သူကနာမည်ကြီးတဲ့ပုဂ္ဂိုလ်ဗျအဲ့ဒီအခါမှာလူသိများတဲ့ပုဂ္ဂိုလ်ဖြစ်တယ်ပြီးရင်ကျွန်တော်သမိုင်းနောက်ခံတဲ့သူ့အကြောင်းကိုအချင်းချုပ်လေးကျွန်တော်ဖော်ပြပါပါကြော်ဇောသောသူဆိုတာဣသရေလလူမျိုးတွေအတွက်သူ့ရဲ့ကြော်ဇောမှုကပုံရိပ်တစ်မျိုးဖြစ်တယ်လို့ယောမအစိုးရအတွက်သူ့ရဲ့ကြော်ဇောမှုကလည်းပုံရိပ်တစ်မျိုးဖြစ်ပါတယ်သေချာတာတစ်ခုကတော့ဘရဘဆိုတာတိုင်းသိပီတိလူတိုင်းသိနေတဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်နာမည်ကြီးတဲ့ပုဂ္ဂိုလ်နာမည်ကျော်တဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်ဟုတ်ကောင်းတဲ့ဘက်ကပဲနာမည်ကြီးမကောင်းတဲ့ဘက်ကပဲနာမည်ကြီးသေချာတာကတော့ဘရဘသည်အရှင်ရှုတက်တော်ထင်ရှားရှိစဉ်ကာလမှာသူ့ခေတ်သူ့အခါမှာသူနဲ့ခေတ်ပြိုင်လူထုပရိသတ်တွေကြားထဲမှာရေပန်းစားတဲ့ပုဂ္ဂိုလ်နာမည်ကြီးတဲ့ပုဂ္ဂိုလ်လူသိများတဲ့ပုဂ္ဂိုလ်တမန်ကျမ်းစာရဲ့ဖော်ပြချက်တော့ကြော်ဇောတဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ကဲမာကု15အပိုက်ငယ်ခွန်မှာသူနဲ့ပတ်သက်ပြီးတော့မှတမန်ကျမ်းစာကဘယ်လိုဆက်ပြောထားလဲနော်သူနဲ့ပတ်သက်ပြီးတော့မှဖော်ပြတာကသူသည်တဲ့ပုံကံ၍လူအသက်ကိုတတ်သောအပြစ်သင့်နေတဲ့သူတစ်ယောက်ဖြစ်တယ်ပြီးတော့ပုံကံသောအပေါင်းဖော်တို့နဲ့တကွအကျဉ်းခံလက်ရှိတယ်သူဘာလို့ထောင်ထဲမှာရောက်နေလဲယေရုရှလင်မြို့မှာဘာလို့ဘာရဘအကျဉ်းချခံနေရလဲသူသည်ပုံကံနဲ့ကျွန်တော်ဒီခေတ်စကားနဲ့ဟာလာညီမျှချင်းထိုးပြီးတော့မှဖော်ပြမယ်ဆိုဘာရဘဟာတပုံတစ်ယောက်ဖြစ်တယ်
ဘဒုတပုံထားလေယောမအစိုးရကိုတပုံထားတာဖြစ်တယ်ယောမအစိုးရအလိုရှိတဲ့ရာဇဝတ်ကောင်တစ်ကောင်ဖြစ်တယ်ဘလို့တိုက်ပွဲမှာပဲဖမ်းမိလားဒါမှမဟုတ်ရင်ဟာလာတက်ရောက်သတင်းပေးလို့ပဲဖမ်းမိသွားလားလို့မသိဘူးတေချာတော့ဘာရဘဒီချိန်မှာအဖမ်းခံနေရတယ်နော်သူကတပုံတစ်ယောက်ယောမအစိုးရကိုတော်လန်ပုံကန်ထားကြွတဲ့သူတစ်ယောက်နော်သူအဖမ်းခံတာသူတစ်ယောက်တည်းမဟုတ်ဘူးသူ့ရဲ့အပေါင်းဖော်တွေသူနဲ့အတူပုံကန်ထားကြွတဲ့ညီကိုတွေလည်းအဖမ်းခံရတယ်သူတို့အားလုံးအတူတူထောင်ထဲမှာကြာနေတာဖြစ်တယ်ကျွန်တော်ထင်တယ်တခြားလူတွေထက်သူကကျန်းစာထဲမှာနာမည်တက်ကွဖော်ပြတာကိုကြည့်ချင်းအဖြစ်ကျွန်တော်မြင်တယ်ဘရဘဟာပုံကန်သူတို့ရဲ့ခေါင်းဆောင်တနည်းအားဖြင့်ပြောမစေတဘုံအဖွဲ့ရဲ့ခေါင်းဆောင်ဖြစ်ဟန်ရှိတယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ပုံကန်၍လူအသက်ကိုတတ်တဲ့အပြစ်ကျွန်တော်ထင်တယ်သူကယောမအစိုးရနဲ့ပတ်သက်တဲ့ဘက်တော်သားတွေကိုသူတုတ်တင်ရှင်းလင်းပါလိမ့်မယ်အားကြောင့်သူသည်တကယ်ကိုဟာလာယောမအစိုးရအတွက်တော့အမတမအလိုရှိပြီးတော့မှစီရင်ချက်ချခြင်းနဲ့ရာဇဝတ်ကောင်တစ်ကောင်ဖြစ်တယ်အဲ့ပုံကန်မှုကြောင့်အဖမ်းခံရပြီးထောင်ထဲမှာရောက်နေတယ်ကဲရှင်လုကာ23အပိုက်ငယ်25စောစောကတော့ကျွန်တော်ပြောတဲ့အထက်မှာလည်းအဲ့အချက်ပါသွားပြီဖြစ်ပါတယ်လုကာ23:25မှာတမန်ကျမ်းစာကဘယ်လိုဖော်ပြလဲပုံကန်ချင်းအပြစ်တွေ့နော်လူအသက်ကိုတတ်ချင်းအပြစ်ကြောင့်ထောင်ထဲမှာလှောင်ထားသောသူကိုလူများတောင်းသည့်အတိုင်းလွတ်ပြီးမှဒီမှာတော့နာမည်မဖော်ပြပေမဲ့ရှင်လုကာ23ပိုက်ငယ်25ကပြောနေတာကဗရဘကိုပြောနေတာဖြစ်ပါတယ်သူ့မှာဘာအပြစ်ရှိလဲပုံကန်တဲ့အပြစ်ရှိတယ်လူတတ်တဲ့အပြစ်ရှိတယ်ကျွန်တော်ရှင်းတယ်ပုံကန်မှုအတော်အတွင်းမှာယောမအစိုးရနဲ့ပတ်သက်တဲ့ယောမအစိုးရရန်တရားလေပတ်ဖို့ရန်ပံ့ပိုးနေတဲ့သူတွေကိုဗရဘနဲ့သူ့အဖွဲ့ကတုတ်တင်ပါလိမ့်မယ်အဲ့ဒီအတွက်ကြောင့်သူအဖမ်းခံရတယ်နောက်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး18အပိုက်ငယ်41မှာတော့ဘလို့ဖော်ပြလဲဆိုတော့ကျွန်တော်ဖတ်ပြပေးခြင်းပါတယ်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး18အပိုက်ငယ်40မှာတဖန်လူပေါင်းတို့ကဤသူကိုမလွတ်စေခြင်းပါခရစ်တော်ပြောနေတာဖြစ်ပါတယ်ဗရဘကိုလွတ်စေခြင်းပါသည်ဟုအော်ဟစ်၍ရှောက်ဆိုကြ၏ထိုဗရဘကဓမြဖြစ်သည်လို့ပြောပါတယ်သူကဓမြတစ်ယောက်ဖြစ်တယ်ကျွန်တော်မြန်မာရာဇဝင်မှာအရင်တော့ကြားခဲ့ဘူးပါတယ်ငတက်ပြားဆိုတာကျွန်တော်ဂိမ်းတောင်မှာထွက်လာတယ်လေငတက်ပြားဂိမ်းဆိုပြီးတော့မှငတက်ပြားဟာတိုင်းသည့်ပြည်သည့်ကြော်စောတဲ့စောရတစ်ယောက်ဖြစ်ပါတယ်စောရတခိုးပေါ့ဒါကျွန်တော်နားလေတလောက်လေ့လာတလောက်တော့ငတက်ပြားဟာချမ်းသာကြွယ်ဝတဲ့မတရားတဲ့နီးနဲ့ချမ်းသာကြွယ်ဝတဲ့သူတွေရဲ့ပစ္စည်းဥစ္စာတွေကိုခိုးပြီးတော့မှနော်စင်ရဲမွဲတည်တဲ့ပြည်သူလူထုကိုသူကပြန်ပြီးတော့မှတထေးတွေစီကမတရားမှုနဲ့ချမ်းသာနေတဲ့တထေးတွေစီကသူခိုးလာတဲ့ဥစ္စာပစ္စည်းတွေကိုငတက်ပြားကပြန်လဲမျှဝေတာဖြစ်ပါတယ်အဲ့ခေတ်ကာလမှာရှိတဲ့မင်းအစိုးရအတွက်တော့ငတက်ပြားဟာရာဇဝတ်ကောင်ဖြစ်တော်ညာလဲစင်ရဲသားလူဒန်းစားအတွက်တော့ငတက်ပြားဟာသူရဲကောင်းတစ်ယောက်ဖြစ်ပါတယ်ဒါကြောင့်ဗရဘလည်းအဲ့ပုံစံပဲဗရဘဓမြတိုက်တယ်ကျွန်တော်မြင်တယ်သူဓမြတိုက်တယ်ဆိုတာကျွန်တော်ထင်တယ်ယူဒအမျိုးသားအချင်းချင်းကိုတော့သူလုံမှာတော့မဟုတ်ယောမအစိုးရဒီကျမ်းစာထဲမှာပါတဲ့ဇက်ကဲလူတို့ဟာလာအခွန်ကောင်းတွေအခွန်ခံတွေရဲ့အိမ်တွေကိုဓမြတိုက်ကောင်းတိုက်မယ်နော်ရလာတဲ့ဥစ္စာပစ္စည်းတွေကိုသူကဒီသူ့ရဲ့တော်လိုင်းရေးတပ်သားတွေရဲ့နေ့စဉ်သုံးစရိတ်လားစားသုံးစရိတ်လားဒါမှမဟုတ်သူတို့လက်နက်တွေဟာလာဝယ်ယူဖို့လားကျွန်တော်မြင်ပါတယ်သူတို့သုံးဆွဲပါလိမ့်မယ်ဒီလိုပုံစံမျိုးဖြစ်တယ်ဆိုတော့ပြန်ပြောမယ်ဆိုသူကကြော်စောတယ်ဟာလာပုံကန်တဲ့အပြစ်ကြောင့်ထောင်ထဲမှာရောက်နေတယ်ပြီးရင်သူဟာဓမြတစ်ယောက်ဖြစ်တယ်လူလဲတတ်ထားဘူးတဲ့သူတစ်ယောက်ဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်အဲ့ဒါကတော့တမန်ကျမ်းစာနဲ့ပတ်သက်ပြီးဗရဘအကြောင်းကိုကျမ်းစာကဖော်ပြတာကိုကျွန်တော်ကျမ်းချက်တွေပေါ်မှာအခြေခံပြီးကျွန်တော်ဖော်ပြတာဖြစ်ပါတယ်နောက်တစ်ခုက၎င်းနဲ့ပတ်သက်ပြီးသမိုင်းဤဖော်ပြချက်သမိုင်းကတော့တယောက်တစ်မျိုးရေးကြပါတယ်အားလုံးကိုဖတ်မယ်ဆိုရင်တော့ကျွန်တော်ထင်ပါတယ်ကျွန်တော်လူသက်တမ်းကုံသွားတာတော့မှဗရဘအကြောင်းကိုရေးထားတဲ့စာအုပ်တွေကတော့ဖတ်လို့ပြီးမှာမဟုတ်ပါဘူးเนาะဒါတွေကငင်းခုန်လို့လဲအဆင်ပြေမှာမဟုတ်ဘူးဒါကြောင့်ကျွန်တော်သမိုင်းလို့ပြောတဲ့အခါမှာကျွန်တော်ပါလေးဖွားလေးပဲကျွန်တော်ပြောချင်တယ်เนาะဒီကျွန်တော်ပြောတဲ့သမိုင်းဟာ solid ဖြစ်တယ်တရားမှတရားမှန်တယ်လို့တော့ကျွန်တော်အာမမခံရဲဘူးเนาะဘာလို့လဲဆိုရင်သမိုင်းပညာရှင်တွေလည်းတယောက်တစ်မျိုးเนาะကျွန်တော်တရားသူကြီးမှတ်စာထဲမှာတော့မှကျွန်တော်ဗာတွေ့ရလဲเนาะဒီရူတာတို့
ဟာလာဒီရုတဝိထုထဲမှာပါတဲ့နော်မီတို့ဟာလာဣသရေလနိုင်ငံမှာအစာခေါင်းပါခြင်းဖြစ်ပြီးတော့မှဟာလာမောဘတိုင်းပြည်ကိုဆင်းသွားတဲ့အချိန်ဟာတချို့ကတော့ဒီဒေဘောရာတို့မတိုင်ခင်နော်ဒီအေဟူဒါတို့အောတန်ယေလာတို့နော်အဲ့လောက်အချိန်အတော်တွင်းမှာဖြစ်တယ်လို့ပြောတဲ့ကျမ်းစာပညာရှင်တွေရှိတယ်လို့ကျွန်တော်လေ့လာမှုတဲ့စာအုပ်တအုပ်မှာတော့ဗာပြောလဲဆိုရင်ဂီတောင်လက်ထက်လို့ပြောတဲ့အုပ်စုလည်းရှိတယ်ဂီတောင်လက်ထက်မှာမိဒရန်တွေကျူးကျော်တဲ့အတွက်ကြောင့်စာနာရိတ်ခါရှားပါတဲ့အဲ့ချိန်မှာဟာလာနော်မီတို့ဇနီးမောင်နှံနဲ့သားနှစ်ယောက်ကမောဘပြည်ကိုသွားတယ်ဆိုပြီးပြောတဲ့ကျမ်းစာပညာရှင်လည်းရှိတယ်စိတ်ဝင်စားလို့ကျွန်တော်အင်တာနက်မှာရှာကြည့်တဲ့အခါမှာနှစ်မျိုးလုံးထွက်လာတယ်ဒေဘောရာတို့မတိုင်ခင်မှာဖြစ်တဲ့အဖြစ်ဖြက်လို့ပြောတဲ့အုပ်စုလည်းရှိတယ်လို့ဂီတောင်နဲ့ခစ်ပြိုင်လို့ပြောတဲ့အုပ်စုလည်းရှိတယ်ဒါကျွန်တော်တို့ကိုယ်တိုင်ဟာလာအဲ့ဒီအချိန်တုန်းကလူသားတယောက်အနေနဲ့ကဘာပေါ်မှာမရှင်သန်ခဲ့တဲ့အတွက်ကြောင့်ဒီသမိုင်းနဲ့ပတ်သက်တဲ့အရာတွေကိုလှေနံဓာတ်ထစ်ဟာလာငါစကားနွားရပုံစံမျိုးနဲ့ဟာလာကျွန်တော်တို့ပြက်သားသားပြောဖို့တော့အရန်ခက်ပါတယ်လို့ဒါကြောင့်ဗရဘအကြောင်းကျွန်တော်ပြောတဲ့အခါမှာကျွန်တော်ရထားတဲ့ source ကျွန်တော်ရထားတဲ့အချက်လက်ဟာအမှန်ဆုံးလို့ကျွန်တော်မပြောလို့ပါဘူးကျွန်တော်သူနဲ့ပတ်သက်လို့သမိုင်းပညာရှင်တချို့ပြောတဲ့အချက်လေးကိုပဲကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်နော်၎င်းနဲ့ပတ်သက်တဲ့သမိုင်းရဲ့ဖော်ပြချက်ကဘယ်လိုလဲဆိုရင်ယောမအာနာကိုစန့်ကျင်သောအုပ်စုတစုဤခေါင်းဆောင်တဦးဖြစ်နိုင်တယ်နော်သူသည်ဇီလုတ်ခေါ်တဲ့ဇီလုတ်ပေါ့မြန်မာကျမ်းစာမှာတော့ဇီလုတ်ခေါ်တဲ့ဟာလာတချို့ကြတော့ဟာလာဓမြောင်လူလို့ခေါ်တဲ့ဟာလာစိုက်ကရီဒီအဖွဲ့သားတယောက်ကျွန်တော်ထင်တယ်အဲ့ခေတ်တုန်းကကျွန်တော်မြင်ပါတယ်နာမည်ကြီးတဲ့တော်လိုင်းရေးအဖွဲ့တွေရှိတယ်အဲ့တော်လိုင်းရေးအဖွဲ့တွေထဲကအဖွဲ့သားတယောက်ဖြစ်ဟန်ရှိပြီးတော့မှသူတို့အစ္စရေးနိုင်ငံကိုအတင်းအာရမသိမ်းထားတဲ့ယောမအစိုးရကိုပြန်လည်ဖြုတ်ချဖို့ရန်စူးစမ်းတဲ့မျိုးချစ်သူရဲကောင်းတယောက်ဆိုပြီးတော့မှသမိုင်းပညာရှင်တချို့ကတော့ဖော်ပြပါတယ်သူကဓမြောင်လူသားအဖွဲ့ကလားဒါမှမဟုတ်ရင်ဇေလုတ်အဖွဲ့ကလားဒါတော့အတိအကျတော့မသိဘူးဒီအဖွဲ့တွေအားလုံးကအုပ်ချုပ်ရေးမတူဘူးအဖွဲ့အစည်းနာမည်မတူဘူးဒါပေမဲ့ရေမှန်းချက်ကတော့သူတို့ရဲ့ဘုံရန်သူဖြစ်သောယောမအစိုးရကိုဖြုတ်ချဖို့ကသူတို့အားလုံးရဲ့ဘုံရေမှန်းချက်ဖြစ်ပါတယ်သူတို့အဖွဲ့အစည်းတွေမတူပေမဲ့တူတာကတော့ယောမအစိုးရကိုအစ္စရေးနိုင်ငံထဲကမောင်းထုတ်ဖို့ဆိုတဲ့ဘုံပန်းတိုင်ကတော့သူတို့အားလုံးတူနေတာဖြစ်ပါတယ်ဒါကြောင့်ဗရဘသည်အဲ့ဒီအဖွဲ့တွေထဲကတယောက်အဲ့အဖွဲ့တွေထဲကခေါင်းဆောင်တယောက်ဖြစ်ဟန်ရှိတယ်ဆိုတာကိုကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ဒီကနေ့ကျွန်တော်ဝิญဉ်ပိုင်းဆိုင်ရာသင်ခန်းစာဓမြကြီးဗရဘလူသက်သမားဗရဘအကျဉ်းသားဗရဘပုံကန်သူဗရဘအဲ့ဒီကနေကျွန်တော်တို့ဝิญဉ်ရသင်ခန်းစာပါလေဗရဘသည်ပုံကန်တဲ့အပြစ်ကြောင့်အကျဉ်းချခံရတယ်ပုံကန်တဲ့အပြစ်ကြောင့်အကျဉ်းချခံရတယ်ဗရဘရဲ့အသက်တာကိုကြည့်ရင်တော့ယောမအစိုးရဘက်ကကြည့်ရင်ကျွန်တော်ပြောသလိုသူတို့ကိုတပုံထားတဲ့သူယူဒအမျိုးသားတွေဘက်ကကြည့်ရင်တော့ကိုယ်တိုင်းပြည်လွတ်လပ်ရေးရဖို့အတွက်လွတ်လပ်ရေးအတွက်တိုက်ပွဲဝင်တဲ့သူတူတော့မတူဘူးနော်ယောမဘက်ကကြည့်ရင်လက်ဖမိုးဆိုရင်ဣသရေလလူမျိုးဘက်ကကြည့်ရင်လက်ဖွားနှစ်ဖက်လုံးကမှန်တယ်လို့ဖြစ်တယ်ကျွန်တော်တို့ဝิญဉ်ရသင်ခန်းစာပါလေကျွန်တော်တို့ဒီဟာလာအာဒံရဲ့နားမထောင်ခြင်းအဖြစ်စัจ java ရာကြီးတစ်ခုလုံးရဲ့ရှင်ဘရင်ကိုပုံကန်ခြားနားနေတဲ့သူတွေဖြစ်တယ်ကျွန်တော်ပြန်ပြောမယ်ဗရဘကယောမအစိုးရကိုပုံကန်တယ်လို့ကျွန်တော်တို့ဒီလဲဟာလာစัจ java ရာတစ်ခုလုံးရဲ့အရှင်ဖြစ်တဲ့ဘရင်တကာတို့ရဲ့ဘရင်သခင်တကာတို့ရဲ့သခင်ကိုကျွန်တော်တို့ကအာဒံရဲ့နားမထောင်ခြင်းအဖြစ်ကျွန်တော်တို့ဟာပုံကန်ထကြွနေတဲ့သူတွေဖြစ်ပါတယ်ယောမ59မှာတယောက်သောသူရဲ့နားမထောင်ခြင်းအဖြစ်လူများအပြစ်ရှိရလို့ပြောတယ်တစ်ကော15-20မှာလူပေါင်းတို့သည်အာဒံအဖြစ်သေခြင်းတို့ရောက်တယ်လို့ပြောတယ်ယောမ9:10မှာတော့ကျွန်တော်တို့ကိုရန်သူဖြစ်လက်ပင်လို့ပြောပါတယ်နော်ဘုရားသခင်ကကျွန်တော်တို့ကိုအာဒံ၌ရှိခြင်းအဖြစ်ဟာလာမာနရဲ့လက်ထဲကိုရောက်သွားတဲ့တိယောအခန်းကြီး9ပိုက်ငယ်19လောကီသားတို့သည်မာန၏လက်၌ရှိကြ၏ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး10ပိုက်ငယ်44သင်တို့သည်သင်တို့အဘတည်းဟူသောမာနမှဆင်သက်ကြ၏ဆိုတဲ့ကျမ်းစာတွေအရကျွန်တော်တို့အားလုံးဒီအာဒံရဲ့နားမထောင်ခြင်းအဖြစ်ဖျားကိုပုံကန်တဲ့စာတန်နဲ့တွားရောက်ပူးပေါင်းတဲ့အတွက်ကြောင့်ကျွန်တော်တို့အားလုံးဟာစัจ java ရဲ့ဖန်ဆင်းရှင်စัจ java ရဲ့အရှင်သခင်ကို
ပုံကန်နေတဲ့ရာဇဝတ်သားတွေရာဇဝတ်ကောင်တွေဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ဒါနဲ့ပတ်သက်တဲ့ကျမ်းစာတစ်ချက်ကတော့ဟေရှာယ59အပိုက်ငယ်13ကိုကျွန်တော်ညီကိုမောင်နှမတွေအားလုံးအတူတကွကြားနာဖို့ကျွန်တော်ဖတ်ချင်ပါတယ်ဟေရှာယ59အပိုက်ငယ်73ထာဝရဘုရားကိုပြစ်မှားခြင်းညှင်းပယ်ခြင်းကိုပြု၍ငါတို့ဤဘုရားသခင်ကိုစွန့်ကြပြီညှင်းဆဲသောစကားပုံကန်သောစကားကိုပြောခြင်းမဟုတ်မမှန်သောစကားကိုအောက်မေ့၍စိတ်နှလုံးထဲကမွတ်ဆိုခြင်းကိုပြုကြပြီအဲ့မှာဘာစကားလုံးပါလဲပုံကန်သောစကားကိုပြောခြင်းနောက်ယောမ9:10ကိုကျွန်တော်ပြန်ဖတ်ပေးချင်ပါတယ်ကျွန်တော်တို့ဟာပုံကန်သူဖြစ်တယ်ဆိုတာကိုခိုင်လုံစေတဲ့စကားလုံးတွေဖြစ်ပါတယ်ယောမ9:10မှာအကြောင်းမူကားယံသူဖြစ်လက်ပင်ဖျားသခင်သားတော်အသေးခံတော်မူခြင်းအဖြစ်ငါတို့သည်ဖျားသခင်နှင့်မိတ္တာရဖွဲ့ခြင်းကျေးဇူးတော်ကိုခံရသည်မှန်လင်အဲ့မှာယံသူဖြစ်လက်ပင်နောက်ကျမ်းစာတစ်ချက်ကောလောသဲဩဝါဒစာခန်းကြီး1အပိုက်ငယ်21ဖြစ်ပါတယ်ကောလောသဲ1:21အဲ့မှာတော့တမန်ကျမ်းစာဘယ်လိုပြောလဲအထက်ကဖျားသခင်နှင့်ကွာရှင်း၍စိုးညစ်သောအကျင့်ကိုကျင့်သဖြင့်စိတ်နှလုံး၌ယံသူဖြစ်သောသင်တို့ကိုစိတ်နှလုံး၌ယံသူဖြစ်သောသင်တို့ကိုအာဒံ၌ရှိပြီးစာဒံရဲ့လက်ထဲမှာရောက်သွားတဲ့ကျွန်တော်အားလုံးကတမန်ကျမ်းစာရဲ့ဖော်ပြချက်အရဖျားကိုပုံကန်တော်သူများတနည်းအားဖြင့်ဖျားကိုသဘုံထတော်သူများတနည်းအားဖြင့်ဖျားသခင်ရဲ့ယံသူများဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဗရဘသည်ယောမအစိုးရကိုပုံကန်တဲ့အတွက်ကြောင့်ယောမအစိုးရရဲ့ယံသူကျွန်တော်တို့ဒီလည်းထာဝရဘုရားကိုအာဒံရဲ့နားမထောင်ခြင်းအာဒံ၌ရှိခြင်းအဖြစ်ပုံကန်သောကြောင့်ကျွန်တော်တို့ဒီလည်းတမန်ကျမ်းစာကပြောလဲဘုရားသခင်ရဲ့ယံသူများဖြစ်တယ်ကဲနောက်တစ်ချက်ကြည့်ရအောင်ဗရဘသည်ပုံကန်တဲ့အပြစ်ကြောင့်လူတက်တဲ့အပြစ်ကြောင့်ထောင်ထဲမှာလှောင်ထားခြင်းခံရတယ်ကျွန်တော်တို့ကြတော့ဒီပုံကန်တဲ့အပြစ်နော်စัจ java ရဲ့အရှင်သခင်ကိုပုံကန်တဲ့အပြစ်နော်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုမသိကျိုးကျွံတဲ့အပြစ်တွေကြောင့်ကျွန်တော်တို့ကြတော့တမန်ကျမ်းစာကပြောလဲနားမထောင်ခြင်းအဖြစ်နဲ့အပြစ်၌ချုပ်ထားခြင်းခံရတဲ့သူတွေဖြစ်ပါတယ်ကျွန်တော်ကျမ်းစာလေးဖတ်ပြမယ်ယောမဩရာစာအခန်းကြီး7ယောမ7အပိုက်ငယ်32မှာတမန်ကျမ်းစာကဘလို့ဖော်ပြထားလဲဆိုရင်ဘုရားသခင်သည်လူအပေါင်းတို့ကိုတနာတော်မူခြင်းအခွင့်ရှိစေခြင်းကလူအပေါင်းတို့ကိုနားမထောင်ခြင်းအဖြစ်၌ချုပ်ထားတော်မူ၏နားမထောင်ခြင်းအဖြစ်၌ချုပ်ထားတော်မူ၏ဂလာတိဩဝါဒစာခန်းကြီး3အပိုက်ငယ်22တမန်ကျမ်းစာဘလို့ပြောလဲယခုမူကားတဲ့ယုံကြည်သောသူတို့သည်ယေရှုခရစ်ကိုယုံကြည်ခြင်းနှင့်ဆက်ဆိုင်သောဂရုတော်ကိုရမည့်အကြောင်းကျမ်းစာသည်လူအပေါင်းတို့ကိုအပြစ်၌ချုပ်ထား၏နားမထောင်ခြင်းအဖြစ်၌ချုပ်ထားတယ်လို့အပြစ်၌လည်းတမန်ကျမ်းစာကကျွန်တော်တို့ကိုချုပ်ထားတယ်လို့ဖော်ပြပါတယ်အမှမတူတာတစ်ခုကတော့ဗရဘကိုချုပ်ထားတာကသေဒဏ်ပေးဖို့ဖြစ်ပါတယ်ကျွန်တော်တို့ကိုချုပ်ထားရတဲ့ရည်ရွယ်ချက်ကတော့ဖခင်ရဲ့တနာခြင်းဂရုဏာကိုတရက်သောအခါမှာဧဝံဂေလိတရားအဖြစ်ခံစားလာဖို့နဲ့နောက်တနည်းပြောမယ်ဆိုလို့ရှိရင်ယုံကြည်ယေရှုခရစ်ကိုယုံကြည်ခြင်းနဲ့ဆက်ဆိုင်တဲ့ဂတိတော်ကိုရဖို့ရန်အတွက်ကျွန်တော်တို့ကိုချုပ်ထားတာဖြစ်ပါတယ်ဆိုလိုချင်တာကဗရဘအချုပ်ခံရတာကတော့စိုးကျိုးကိုဥတည်နေပေမဲ့ကျွန်တော်တို့ဟာလာနားမထောင်ခြင်းအဖြစ်၌ချုပ်ထားခံရတာပဲဖြစ်ဖြစ်အပြစ်၌ချုပ်ထားခံရတာပဲဖြစ်ဖြစ်ဒီအရာတွေရဲ့နောက်ွယ်မှာဖခင်သခင်ရဲ့ကြီးမားတဲ့မဟာအကြံစီတော်တနည်းအားဖြင့်ကျွန်တော်တို့အတွက်ဖခင်သခင်ပြင်ဆင်ထားတဲ့ကောင်းကျိုးချမ်းသာရှိနေတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲနောက်တစ်ခုကျမ်းစာကပြောလဲသေပြစ်နဲ့ထိုက်တန်ပြီးမျော်လင့်ချက်ကင်းမဲ့နေသူများတမန်ကျမ်းစာရဲ့ဖော်ပြချက်အရဆိုရင်အပြစ်တရားရဲ့အခါကသေခြင်းပေတည်ယောမ6:23ပြီးရင်အေဖက်2:12မှာတမန်ကျမ်းစာတော်မြတ်ကဘလို့ဖော်ပြလဲထိုအခါတဲ့သင်တို့သည်ခရစ်တော်ကိုမသိဘောင်ကံမဖြစ်ခင်မပြောင်းလဲခင်အခြေအနေဖြစ်ပါတယ်ဣသရေလအပေါင်းအသင်း၌မဝင်ဂတိတော်ပါသောဗြိညီတို့နှင့်မဆိုင်ညှော်လင့်ခြင်းမရှိလောက၌
ဖယဲမဲ့နေကြသည်ကို၎င်းအောက်မေ့ကြလောအထူးပြုခြင်းနဲ့စာသားကတော့ညော်လင့်ခြင်းမရှိပြောချင်တာကဘုရားသခင်ကယ်တင်ခြင်းနဲ့တနာခြင်းကရုဏာကိုပြင်ဆင်ထားတာကကဏ္ဍတစ်ခုဖြစ်ပါတယ်ဘုရားသခင်ရဲ့ဧဝံဂေလိတရားကိုမကြားခင်အထိအာဒံ၌ရှိတဲ့အာဒံအားဖြင့်ဘုရားကိုပုန်ကန်ထားတဲ့အပြစ်သားတစ်ယောက်ဟာဘာဖြစ်နေလဲဆိုရင်အပြစ်ဆိုတဲ့အကျဉ်းထောင်ထဲမှာချုပ်နှောင်ခံရပြီးတော့မှမျောလင့်ချက်မဲ့နေတဲ့အခြေအနေဖြစ်ပါတယ်ဆိုလိုချင်တာကလောကမှာဟလာအသွေးသားအပြည့်အသက်ရှင်စဉ်ကာလပိုင်ဆိုင်ထားတဲ့ကိုယ်ခန္ဓာအသက်ကုံဆုံးတာနဲ့သူ့ရဲ့အသက်ဝိညာဉ်ဟာသာရပျက်စီးခြင်းထဲကိုသွားဖို့တရားမှတရားသိချနေတာဖြစ်ပါတယ်ဒါကြောင့်ပြန်ပြောမယ်ဆိုရင်ဗရဘနဲ့ကျွန်တော်တို့ကိုနှိုင်းယှဉ်မယ်ဆိုရင်ဗရဘလည်းပုံကန်တယ်ကျွန်တော်တို့လည်းအာဒံရဲ့နားမထောင်ခြင်းကနေတဆင့်ဘုရားကိုပုံကန်ထားတယ်ဗရဘလည်းထောင်ထဲမှာအချုပ်ခံရတယ်လို့ကျွန်တော်တို့လည်းနားမထောင်ခြင်းအဖြစ်နဲ့အပြစ်မှာချုပ်ထားခြင်းခံရတယ်ဗရဘလည်းတည်ပြစ်ထိုက်တယ်လို့ဗရဘလည်းမျောလင့်ချက်မဲ့နေတယ်လို့ကျွန်တော်တို့လည်းတည်ပြစ်ထိုက်ပြီးတော့မှမျောလင့်ချက်မဲ့နေတဲ့အနေအထားမှာရှိတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲနံပါတ်1ကိုကျွန်တော်တို့သွားရအောင်နံပါတ်1ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲဆိုရင်ဗရဘဤလွတ်မြောက်ခြင်းမာကု15 8ကနေ15အဆုံးအထိအတွင်းမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဗရဘဘယ်လိုလွတ်မြောက်သွားလဲအခု2ယောက်ရှိနေပြီတစ်ယောက်ကတော့အပြစ်လုံးဝကင်းစင်တဲ့ခရစ်တော်ဖြစ်တယ်တစ်ယောက်ကတော့အပြစ်တွေအများကြီးကျူးလွန်ထားတဲ့ယာဇဝတ်သားယာဇဝတ်ကောင်ဗရဘဖြစ်ပါတယ်ယူဒလူမျိုးတွေအနေနဲ့ဒီ2ယောက်ထဲမှာတစ်ယောက်ကိုရွေးချယ်ရတော့မယ်သူကထုံးစံကတစ်ယောက်ပဲလွတ်ပေးတာပိလတ်မင်းကတော့အရှင်ရှုကိုလွတ်စေခြင်းနဲ့ရေလာမြောင်းပင်စကားတွေပြောတယ်ယူဒဘုရင်ကိုမင်းတို့မလွတ်ချင်ဘူးလားယေဘရဟိတွေကတော့ဗာဖိအားပေးလေဗရဘဝဲမင်းတို့တောင်းကြဗရဘဝဲမင်းတို့တောင်းဒါကြတော့ဗရဘသည်ယောမအစိုးရရဲ့ဥပဒေအရဆိုလွတ်เสียအကြောင်းလုံးဝမရှိပါတော့ပြစ်ဒဏ်ခံရမဲ့သူဒါပေမဲ့ဘာဖြစ်သွားလဲနော်လူထုပရိသတ်ရဲ့တောင်းဆိုမှုကြောင့်ဘာဖြစ်သွားလဲဆိုရင်အပြစ်နဲ့ကင်းစင်တဲ့ခရစ်တော်ဟာယာဇဝတ်သားအနေနဲ့ကားတိုင်ပေါ်တက်ဖို့ဖြစ်သွားပြီးအပြစ်နဲ့ပြေဝနေတဲ့အပြစ်ရှိတဲ့ဗရဘကတော့ဘာဖြစ်သွားဆိုရင်လွတ်ငြိမ်းချမ်းသာခွင့်နဲ့အတူလွတ်မြောက်သွားတာပဲဖြစ်ပါတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်အပြစ်နဲ့ကင်းစင်တဲ့ခရစ်တော်ကြောင့်အပြစ်ရှိတဲ့ဗရဘလွတ်မြောက်ခွင့်ရတာဖြစ်ပါတယ်။အပြစ်နဲ့ကင်းစင်တဲ့ခရစ်တော်ကြောင့်အပြစ်ရှိတဲ့ဗရဘလွတ်မြောက်ခွင့်ရတာဖြစ်ပါတယ်။သူ့ရဲ့ကိုကျင့်တရားကြောင့်မဟုတ်ဘူး။သူ့ရဲ့ကြံရည်ဖန်ရည်လုပ်ရည်ကန်ရည်နော်သူရှိနေတယ်ငားနိုင်လို့နော်တခုမှမဟုတ်ဘူးတနည်းအားဖြင့်ပြောဆိုရင်ခရစ်တော်ကသူ့နေရာမှာဝင်ပြီးတည်ပေးလိုက်တဲ့အရာဖြစ်ပါတယ်သူ့နေရာမှာခရစ်တော်ကအစားထိုးဝင်ရောက်သွားတဲ့အတွက်ကြောင့်တည်တံကြခံရမဲ့တည်ပြစ်နဲ့ထိုက်တဲ့ဗရဘကဂွင်းလုံးကျွတ်လွတ်မြောက်သွားတာဖြစ်ပါတယ်ဒါမှလည်းဝိညာဉ်ပိုင်းဆိုင်ရာသင်ခန်းစာနော်ကျွန်တော်တို့ဒီမာကု15 17မှာဆိုဘာစကားလုံးတွေ့ရလဲဗရဘကိုလွတ်စေခြင်းကအပိုက်ငယ်15မှာဗရဘကိုသူတို့အားလွတ်လေ၏နော်နောက်ဆုံးသူလွတ်သွားတယ်ဒီနေ့ဝိညာဉ်ပိုင်းဆိုင်သင်ခန်းစာကပါလေအပြစ်နဲ့ကင်းစင်တဲ့ခရစ်တော်ကြောင့်အပြစ်ရှိတဲ့ဗရဘလွတ်မြောက်တယ်လို့အပြစ်နဲ့ကင်းစင်တဲ့ခရစ်တော်ကြောင့်အပြစ်ရှိတဲ့မိတ်ဆွေနဲ့ကျွန်တော်ဒီလဲဟာလာဖခင်သခင်ရဲ့အပြစ်စီရင်ခြင်းကနေလွတ်မြောက်တာဖြစ်ပါတယ်ဖခင်ရှင်နာမှာတာရေးပုံကြည့်ပါစေအဲ့နှစ်ခုမျက်စိထဲမှာရှင်တွဲပြီးမြင်စေခြင်းတယ်အပြစ်သားဗရဘသည်အပြစ်မရှိတဲ့ခရစ်တော်ကြောင့်လူကောင်းတစ်ယောက်ကဲ့သို့လွတ်ငြိမ်းချမ်းသာခွင့်ရပါသူကအပြင်ရောက်တဲ့ခါမှာတာမန်လူတစ်ယောက်လိုလွတ်လွတ်လပ်လပ်သူမှဘာတရားစွဲထားတာတွေမရှိတော့ဘာပုတ်တီးပုံမှန်မှမရှိတော့ဘူးဗျာသူဟာ6ပြစ်ကင်းသေးလဲစင်ယောမအစိုးရရဲ့အရေးယူမှုနဲ့လုံးဝကင်းစင်သွားတဲ့ဗရဘသည်ဟာလာလွတ်ငြိမ်းချမ်းသာခွင့်ခံစားပြီးဟာလာလူထုပိသက်ကြားကိုရောက်တဲ့အခါမှာဘလို့ဖြစ်သွားလဲသူဒီတခါမှအပြစ်မလုပ်ခဲ့ဘူးတဲ့ဘာအပြစ်မှယောမအစိုးရရဲ့မှတ်တမ်းထဲမှာဘာအပြစ်မှမရှိတဲ့တာမန်လူတစ်ယောက်လိုဖြစ်သွားတာအပြစ်ကင်းတဲ့သူတစ်ယောက်ဖြစ်သွားတာဘာကြောင့်လဲအပြစ်ကင်းတဲ့ခရစ်တော်ကသူ့နေရာမှာဝင်ရောက်အစားထိုးပေးတဲ့အတွက်ကြောင့်အပြစ်ရှိတဲ့သူကအပြစ်ကင်းသွားတာဖြစ်ပါတယ်ကဲကျွန်တော်တို့အတွက်ဆိုရင်အပြစ်ကင်းတဲ့ခရစ်တော်ကြောင့်ကျွန်တော်ဆော့ဆော့ပြောပြီးသွားပြီအပြစ်ရှိတဲ့မိတ်ဆွေနဲ့ကျွန်တော်ဟာ
လွတ်မြောက်ခွင့်ရတယ်ဒါကိုတမန်ကျမ်းစာကကျမ်းစာနှစ်ချက်လောက်ကျွန်တော်ဖတ်ပြမယ်တမန်ကျမ်းစာကဘယ်လိုဖော်ပြလဲကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး9အပိုက်ငယ်10နှစ်ကောအခန်းကြီး9အပိုက်ငယ်10ကိုကျွန်တော်ဖတ်ပြချင်ပါတယ်နှစ်ကောအခန်းကြီး9အပိုက်ငယ်10မှာတမန်ကျမ်းစာက sorry နှစ်ကောအခန်းကြီး9အပိုက်ငယ်20နော်ကျွန်တော်မှတ်စုမှာ10လို့ရေးလိုက်မိတယ်နော်20မှာဖြစ်ပါတယ်sorry 21မှာအဘဲကြောင့်ဤဟုမူကားဖယားသခင်သည်အပြစ်နှင့်ကင်းစင်သောသူကိုငါတို့အတွက်ကြောင့်အပြစ်ရှိသောသူဖြစ်စေတော်မူ၏တွေ့တယ်နော်အပြစ်နဲ့ကင်းစင်တဲ့သူကိုတဲ့ငါတို့အတွက်ကြောင့်အပြစ်ရှိသောသူဖြစ်စေတယ်ဘာကြောင့်လဲအပြစ်နဲ့ကင်းစင်တဲ့သူကိုအပြစ်ရှိသောသူဖြစ်စေရတဲ့ရည်ရွယ်ချက်အကြောင်းတရားအကြောင်းမူကားငါတို့သည်ထိုသူအားဖြင့်ဖယားသခင်ရှေ့တော်၌ဖြောင့်မတ်သောသူဖြစ်မိအကြောင်းသည်ဖျားရှင်နာမသားရေးပုံကြည်ပါစေအပြစ်မရှိတဲ့ခရစ်တော်ကအပြစ်သားနေရာကိုဝင်ရောက်အစားထိုးနေရာယူသွားခြင်းအဖြစ်အပြစ်ရှိတဲ့အပြစ်သားဒီဟုသောမိတ်ဆွေနဲ့ကျွန်တော်တို့ဟာဖြောင့်မတ်သောသူဆိုတဲ့ဖယားသခင်ရှေ့မှာအပြစ်တင်ခွင့်နဲ့ကင်းတဲ့အပြစ်ကင်းတဲ့လူသားတစ်ယောက်ဖြစ်ခွင့်ရလာတာဖြစ်ပါတယ်ဖျားရှင်နာမသားရေးပုံကြည်ပါစေနောက်ကျမ်းစာတစ်ချက်ရှင်ပေတရုဩဝါဒစာတစ်ပေအခန်းကြီး3အပိုက်ငယ်18ကျွန်တော်အဲ့ဒါလေးဖတ်ချင်ပါတယ်တစ်ပေအခန်းကြီး3အပိုက်ငယ်18ကိုကျွန်တော်ဖတ်ပြချင်ပါတယ်အဲ့မှာဗာတွေ့ရလဲခရစ်တော်သည်ကိုယ်ခန္ဓာအားဖြင့်အသေးသက်ခြင်းကိုခံ၍ဝိညာဉ်တော်အားဖြင့်အသက်ရှင်ခြင်းသို့ရောက်တော်မူသည်ဖြစ်၍ငါတို့ကိုဖျားသခင်အထံတော်သို့ပို့ဆောင်ခြင်းကဖြောင့်မတ်သောသူသည်ခရစ်တော်ပြောတာဖြစ်ပါတယ်မဖြောင့်မတ်သောသူတို့အတွက်ကျွန်တော်တို့ကိုပြောတာဖြစ်ပါတယ်ဒုစရိုက်အပြစ်များကြောင့်တခါခံတော်မူ၏လို့ပြောပါတယ်ပြန်ဖတ်ပြခြင်းနဲ့အဓိကအစိတ်ပိုင်းလေးကိုဖြောင့်မတ်တော်မူသောသူသည်မဖြောင့်မတ်သောသူတို့အတွက်ဒုစရိုက်အပြစ်များကြောင့်တခါခံတော်မူ၏ဖြောင့်မတ်သောခရစ်တော်သည်မဖြောင့်မတ်သောကျွန်တော်တို့အတွက်ကြောင့်လဝါကတိုင်မှာတရားစီရင်ခြင်းကိုဝင်ရောက်ဟာလာခံပေးတယ်နော်ကိုစားပြုအသေးခံပေးတယ်ကျွန်တော်နေရာမှာအရှင်ရှုကအစားထိုးအသေးခံပေးတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကမဖြောင့်မတ်တဲ့ကျွန်တော်တို့ဟာဖြောင့်မတ်သောသူဖြစ်ခွင့်ရသွားတာရလာတာဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည်ပါစေဒါကြောင့်ဗရဘသည်လည်းဟာလာခရစ်တော်ကြောင့်လွတ်မြောက်ခွင့်ရသွားတယ်လို့ကျွန်တော်တို့အားလုံးဒီလည်းခရစ်တော်ကြောင့်လွတ်မြောက်ခွင့်ရခဲ့တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကျွန်တော်တို့ကောင်းလွန်းလို့ကျွန်တော်တို့တော်လွန်းလို့လှူဒန်းနိုင်လွန်းလို့ပေးကမ်းနိုင်လွန်းလို့လိမ္မာနိုင်လွန်းလို့နော်အမှုတော်ထဲမှာပေးဆက်နိုင်လွန်းလို့ကျွန်တော်တို့ကမဖြောင့်မတ်သောသူကနေဖြောင့်မတ်သောသူဖြစ်သွားတာမဟုတ်ဘဲနဲ့အရှင်ယေရှုရဲ့ပေးဆက်ထားတဲ့အရာတွေကိုတမန်ကျမ်းစာကဖော်ပြတဲ့အခါမှာဧဝံဂေလိတရားအဖြစ်တမန်ကျမ်းစာကကျွန်တော်တို့ကိုအသိပေးတဲ့အခါမှာအလင်းပေးတဲ့အခါမှာထိုအရာကိုကျွန်တော်တို့ကယုံကြည်ခြင်းနဲ့တုတ်ပြန်လိုက်တဲ့အခါမှာမဖြောင့်မတ်တဲ့ကျွန်တော်တို့ကဖြောင့်မတ်သူဖြစ်လာတယ်အပြစ်ရှိတဲ့ကျွန်တော်တို့ဟာအပြစ်ကင်းတဲ့သူဖြစ်ခွင့်ရသွားတာဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည်ပါစေဒါကြောင့်ဗရဘလွတ်မြောက်တယ်လို့ကျွန်တော်တို့လည်းလွတ်မြောက်ပါပြီဒီကျမ်းစာကိုဖတ်တဲ့အခါမှာဗရဘလွတ်မြောက်တာကိုဖတ်နေရင်းနဲ့ဗရဘအတွက်ပဲပီတိဖြစ်ဖို့မဟုတ်ဘဲနဲ့အဲ့ဗရဘနေရာမှာမိမိကိုမိမိကျွန်တော်အစားထိုးစေချင်တယ်။ငါတို့လည်းဗရဘလူပါလား။ဗရဘလူတတ်တယ်လို့ငါတို့လည်းတိရောအခန်းကြီး3ပိုက်ငယ်15မှာမိမိညီကိုမုံတော်သူကလူသက်တတ်တော်သူ။ငါတို့လည်းလူတတ်ပါလား။ဗရဘပုံကန်တယ်လို့ငါတို့လည်းဖျားစကားနားမတောင်ချင်းပဲဖျားရှင်ကိုပုံကန်ပါလား။ဖျားဗရဘဓမြတိုက်တယ်လို့ငါတို့လည်းဟာလာကျမ်းစာမှာကျွန်တော်ဖတ်ပြခြင်းပါတယ်။မာလခိအနာဂတ်ကျမ်းအခန်းကြီး3မှာတမန်ကျမ်းစာကပြောလဲလူသည်ဖျားသခင်ဥစ္စာတော်ကိုလူယူရမည်လောတိုးတော်လဲတင်တို့သည်ငါဥစ္စာကိုလူယူကြပြီအကျွန်ုပ်တို့သည်အဘယ်သို့လူယူပါသနည်းဟုတင်တို့မေးလျင်ဆယ်ဖို့တပုတ်ကို၎င်းပူဇော်တက္ကာတို့ကို၎င်းလူယူကြပြီအမှတွေ့လိမ့်မယ်နော်ဗရဘဟာဓမြတိုက်ပြီးနော်သူတစ်ပါးရဲ့ဥစ္စာကိုလူယူတယ်ကျွန်တော်တို့ကြတော့ဖျားရဲ့ဥစ္စာကိုလူယူတာဖြစ်ပါတယ်ဆိုလိုချင်တာကကျမ်းစာမှာတော့ဓမ္မောင်းကာလအနေနဲ့ဖော်ပြလဲဆယ်ဖို့တပုတ်မှန်မှန်မပေးတာနော်ကျွန်တော်21ရာစုခေတ်မှာတော့ဆယ်ဖို့မှာဆယ်ဖို့လုံဖျားသခင်ပိုင်သွားပြီးပြီဖြစ်တဲ့အတွက်ကြောင့်
ကျွန်တော်တို့ဒီပြညတ်တရားကတောင်းဆိုတဲ့ဆယ်ဖို့တပုတ်ဆိုတာထက်ကျေးဇူးတရားရဲ့နိုးစော်မှုအတိုင်းကျေးဇူးတရားရဲ့နိုးစော်မှုကတော့ပြညတ်တရားရဲ့နိုးစော်မှုထက်တော့တာဖို့ရှိတာပေါ့နော်ကျွန်တော်တို့ပေးလူချင်းပေးကမ်းချင်းအဖြစ်ကျွန်တော်တို့ကဖခင်ရဲ့ဥစ္စာကိုလူယူတော်သူမဖြစ်ဖို့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကျွန်တော်ပြောချင်တာကဗရဘလည်းဓမြကျွန်တော်တို့လည်းဝိညာဉ်ရေးရာမှာဓမြတွေဖြစ်တယ်ဆိုတာကိုမမေ့ပါနဲ့သူလဲလူသက်သမားကျွန်တော်လည်းလူသက်သမားသူလဲတပုံကျွန်တော်လည်းတပုံသူလဲဓမြကျွန်တော်လည်းဓမြခြားနာခြင်းအလင်းမရှိဘူးဆိုတာကိုကျွန်တော်မြင်စေချင်ပါတယ်အဲ့လိုမျိုးဓမြဖြစ်တဲ့ကျွန်တော်တို့တပုံဖြစ်တဲ့ကျွန်တော်တို့နော်ကျွန်တော်တို့လူသက်သမားဖြစ်တဲ့ကျွန်တော်တို့ဟာအရှင်ယေရှုဆိုတဲ့ပုဂ္ဂိုလ်တော်မြတ်ရဲ့လက်ဝါးကားတိုင်ပေါ်မှာပေးဆက်မှုအဖြစ်ထိုအရှင်ရဲ့ကားတိုင်ပေါ်ကပြီးစီးတဲ့လှုပ်ဆောင်ချက်အဖြစ်ကျွန်တော်တို့ဟာလာတကယ်ကိုတခါဘူးမှအပြစ်မကျူးလွန်ဘူးတဲ့နော်ပီပိတန့်ရှင်းသူပီပိအပြစ်ကင်းစင်သူများအနေနဲ့ဘုရားသခင်ကကျွန်တော်တို့ကိုလွတ်ငြိမ်းချမ်းသာခွင့်ပေးလိုက်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ခရစ်တော်ရဲ့လှုပ်ဆောင်ချက်ကြောင့်ဘုရားသခင်ကကျွန်တော်တို့ကိုဘယ်လိုမြင်လဲအတိတ်ကာလကလည်းဘာအပြစ်မှမလုပ်ဘူးအခုလည်းဘာအပြစ်မှမလုပ်ဘူးနောက်မသေးမချင်းလဲအပြစ်မလုပ်တော့မဲ့6ပြစ်ကင်းသေးလဲစင်ပီပိတန့်ရှင်းသူပီပိအပြစ်ကင်းသူပီပိဖြောက်မှတ်သူများအနေနဲ့ဘုရားသခင်ကကျွန်တော်တို့ကိုမြင်လဲမြင်တယ်လက်ခံလဲလက်ခံတယ်တတ်လဲတတ်မှတ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲနောက်ဆုံးတစ်ချက်ကိုကျွန်တော်ကြည့်အောင်နံပါတ်3ကတော့ဘာလဲဆိုရင်ဗရဘဤလွတ်မြောက်ပြီးနောက်အသက်ရှင်ခြင်းအဲ့ဒါကတော့ကျွန်တော်တို့အထောက်ထားအနေနဲ့ကျမ်းစာထဲမှာရှိတဲ့အရာမဟုတ်ပါဘူးကျွန်တော်အနေနဲ့တော့ဘာကျမ်းစာလေးကျွန်တော်ဖတ်ပြပေးခြင်းလဲဆိုရင်အပိုင်ငယ်15မှာပဲပိလတ်မင်းသည်လည်းလူများတို့၏စိတ်ကိုပြေစေခြင်းကအလိုရှိ၍ဗရဘကိုသူတို့အားလွတ်လေ၏ဟုတ်လားဗရဘကိုသူတို့အားလွတ်လေ၏တပုံကြီးဗရဘဓမြကြီးဗရဘလူသက်သမားကြီးဗရဘပြန်လဲလွတ်မြောက်ခဲ့တယ်ဒါတော့သမိုင်းမှာဒီကျမ်းစာထဲမှာလည်းဒီအကြောင်းအရာကိုအတိအကျဖော်ပြတယ်လို့သမိုင်းစာမျက်နှာမှာလည်းသမိုင်းပညာရှင်များကဗရဘဟာဧကံမုတ်ချခရစ်တော်ကတိုင်မှာအသေးခံတဲ့အချိန်ကာလမှာသူသည်လွတ်ငြိမ်းချမ်းသာခွင့်ရပြီးလွတ်မြောက်ခဲ့တဲ့သူတစ်ယောက်ဖြစ်တယ်ဆိုတာကိုသမိုင်းအထောက်အထားများအဖြစ်အတိအကျဖော်ပြထားတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဗရဘရဲ့လွတ်မြောက်ပြီးနောက်အသက်ရှင်ခြင်းဗရဘဟာပိလတ်မင်းရဲ့အမိန့်နဲ့ယူဒလူတွေရဲ့တောင်းဆိုမှုအတိုင်းလွတ်မြောက်ပြီးတဲ့နောက်ပိုင်းမှာသူဘလို့အသက်ရှင်တယ်လဲဆိုတာကိုကျွန်တော်တို့မတွေ့ရတော့ပါဘူးကျွန်တော်ဒီနေ့အဲ့အကြောင်းကိုစိတ်ဝင်စားတဲ့အတွက်ကြောင့်ကျွန်တော်အင်တာနက်စာမျက်နှာတွေမှာလိုက်ရှာကြည့်တယ်မတွေ့ရတော့ဘူးဗျနော်သူအဖမ်းမခံရခင်တုန်းကသဘုံထားခဲ့တာတွေဓမြတိုက်ခဲ့တာလူတက်ခဲ့တာဒါတွေတော့သမိုင်းပညာရှင်တွေကမှတ်တမ်းတင်တယ်ဒါပေမဲ့လွတ်မြောက်ပြီးတဲ့နောက်ပိုင်းမှာတော့သူ့အကြောင်းကပျောက်သွားတယ်ဗျသူတော်လိုင်းရေးတပ်သားပြန်လုပ်ပြီးတော့အရင်လိုပဲရောမအစိုးရဆက်ပြီးတော်လန်လားပုံကန်လားထကြွလားဒါတော့ကျွန်တော်တို့သမိုင်းစာမျက်နှာမှာမတွေ့ရကျမ်းစာထဲမှာလည်းမတွေ့ရဆိုသမိုင်းစာမျက်နှာမှာလည်းမတွေ့ရအောင်ကျွန်တော်ဗရဘဟာလွတ်မြောက်ပြီးတဲ့နောက်ပိုင်းမှာသူနဲ့ပတ်သက်တဲ့ခြေရန်ခံစရာသဲလွန်စာတစ်ခုကိုမှတမန်ကျမ်းစာထဲကလည်းမဖော်ပြသလိုသမိုင်းပညာရှင်တွေရဲ့ပြုစုထားတဲ့မှတ်တမ်းမှတ်ရာတွေမှာလည်းသူ့သတင်းနဲ့ပတ်သက်ပြီးတော့မှပျောက်သွားတာကျွန်တော်တို့တွေ့ရတယ်လွတ်တယ်အရင်လိုပဲရောမအစိုးရဆက်တိုက်သလားဒါမှမဟုတ်လည်းတမန်လူတစ်ယောက်လိုပဲအရက်သူအရက်သားတစ်ယောက်လိုပဲအေးအေးလူနဲ့သူ့ရဲ့ကြံရှိတဲ့ဘဝအသက်တာကိုသူကုံဆုံးသွားလားဆိုတာကျွန်တော်အတိအကျမသိရအောင်ကဲဗရဘအကြောင်းကိုကျမ်းစာထဲမှာမပြောတဲ့အတွက်ကြောင့်ဗရဘအကြောင်းကိုကျွန်တော်ထားလိုက်ရအောင်အခုဗရဘနဲ့အလားတန်တူတဲ့နော်ခေတ်သစ်ဗရဘဖြစ်တဲ့ကျွန်တော်တို့ဒီနေ့စဉ်းစားရအောင်ကျွန်တော်တို့လည်းဓမြကြီးတခိုးကြီးတပုံကြီးဗရဘလိုဓမြကြီးတပုံကြီးလူသက်သမားကြီးဗရဘလိုကျွန်တော်တို့လည်းခရစ်တော်ကြောင့်လူငင်းချက်သာခွင့်ရပြီကျွန်တော်တို့ကလွတ်မြောက်ခြင်းရပြီးတဲ့နောက်ပိုင်းတနည်းအားဖြင့်ကယ်တင်ခြင်းရောက်ပြီးတဲ့နောက်ပိုင်းဖခင်သားသမီးဖြစ်ပြီးတဲ့နောက်ပိုင်းတန်ရှင်းသူဖြစ်ပြီးတဲ့နောက်ပိုင်းဖြောင့်မတ်တော်သူဖြစ်ပြီးတဲ့နောက်ပိုင်းကယ်တင်ခြင်းကိုကျွန်တော်တို့လက်ခံရရှိပြီးတဲ့နောက်ပိုင်းသာရအသက်ကိုပိုင်ဆိုင်ပြီးတဲ့နောက်ပိုင်းဖခင်သားသမီးဖြစ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကဘယ်လိုအသက်ရှင်လဲ
ဗရဘရဲ့အသက်ရှင်မှုကိုတော့ခြေရာခံလို့မရပြီမဲ့ကျွန်တော်တို့ရဲ့အသက်ရှင်မှုကိုတော့ကျွန်တော်တို့ကိုယ်တိုင်ခြေရာခံလို့ရပါတယ်တယောက်နဲ့တယောက်လည်းမျက်ခြေမပြတ်စောင့်ကြည့်လို့ရတယ်ကျွန်တော်တို့ကကြီးမားတဲ့ဘုရားသခင်ရဲ့ဂရုဏာတော်ဂရုဏာဆိုတာအလုံးသိပါတယ်ခံသိရတာနဲ့မခံရတာဂရုဏာဖြစ်တယ်ဗရဘသည်တေပြစ်ထိုက်တဲ့အပြစ်သားဖြစ်တယ်ဒါပေမဲ့တေပြစ်ထိုက်တဲ့အပြစ်သားဖြစ်ပေမဲ့တေပြစ်မခံခဲ့ရဘူးလွတ်မြောက်သွားတယ်အဲ့ဒါဂရုဏာဖြစ်တယ်ကျွန်တော်တို့လည်းငရဲကြတဲ့တယ်ဒါပေမဲ့ယေရှုခရစ်တော်ရဲ့ကောင်းမြတ်ခြင်းကြောင့်ကျွန်တော်ငရဲမကြဘူးကောင်းကင်ဝင်စားဖို့အတွက်ဘုရားရှင်ကအခွင့်အလမ်းပြင်ဆင်ပေးတယ်အဲ့ဒါဂရုဏာတော်ကြောင့်ဖြစ်တယ်ဆိုတော့ဘုရားရဲ့ဂရုဏာတော်ခံစားတဲ့ဗရဘရဲ့အသက်ရှင်မှုကိုကျမ်းစာထဲမှာမတွေ့ရပေမဲ့ယနေ့ကျွန်တော်တို့ဘုရားရဲ့ဂရုဏာတော်ခံစားထားတဲ့ကျွန်တော်တို့ရဲ့အသက်ရှင်မှုကိုတော့ဟာလားကျွန်တော်တို့ရဲ့ခရိယန်အသက်တာမှာကျွန်တော်တို့ဟာလားဆက်လက်ပြီးတော့မှမှတ်တမ်းတင်ဖို့လိုတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ခရိယန်အသက်တာအစကယ်တင်ခြင်းသဘောပေါက်တဲ့နေ့ရာဖြစ်ပါတယ်ခရိယန်အသက်တာအဆုံးဘုန်းတော်ဝင်စားတဲ့နေ့တုတ်တိမဟုတ်ချီဆောင်ခံရတဲ့နေ့ဖြစ်ပါတယ်နော်ဗရဘရဲ့အသက်တာကတော့ဟာလားသူကယုံကြည်သူဖြစ်ခဲ့ဟန်တော့မရှိပါဘူးသူကမယုံကြည်သူတယောက်ဘဝနဲ့ပဲသူကအဆုံးသတ်သွားတာအဓိကတော့သူလွတ်မြောက်ခြင်းကိုကျွန်တော်ပြောချင်တာကျွန်တော်တို့ကတော့ကျွန်တော်လွတ်မြောက်ခြင်းဝိညာဉ်ရေးရာနဲ့ပတ်သက်တယ်ဝိညာဉ်ရေးရာနဲ့ပတ်သက်တဲ့လွတ်မြောက်ခြင်းကိုကျွန်တော်ခံစားတယ်ဖခင်သားသမီးတွေဖြစ်လာတယ်ကျွန်တော်တို့ဘလို့အသက်ရှင်မလဲဒီနေ့စဉ်းစားဖို့ဖြစ်ပါတယ်ကျွန်တော်ကျမ်းစာလေး၃ချက်လောက်နဲ့ကျွန်တော်တို့ရဲ့ပြောင်းလဲပြီးနောက်အသက်ရှင်တဲ့အရာကိုကျွန်တော်ဖော်ပြပေးခြင်းပါတယ်အေဖက်ဩဝါဒစာအခန်းကြီး၄အေဖက်ဩဝါဒစာအခန်းကြီး၄အပိုက်ငယ်1မှာတမန်ကျမ်းစာကပြောလဲခေါ်တော်မူခြင်းကျေးဇူးတော်ကိုသင်တို့သည်ခံရသည်နှင့်အထိုက်ရောက်ကျင့်ဆောင်မိအကြောင်းသခင်ဖျားအတွက်ကြောင့်အကျဉ်းခံရသောငါသည်သင်တို့ကိုတိုက်တွန်းနှိုးဆော်၏အေဖက်မြို့၌ရှိတဲ့ယုံကြည်သူတွေကိုတမန်တော်ရှင်ပေါလုကပြောလဲခေါ်တော်မူသောကျေးဇူးတော်ကိုခေါ်တော်မူခြင်းကျေးဇူးတော်ကိုခံရသည်နှင့်အထိုက်ရောက်ကျင့်ဆောင်မိအကြောင်းဆိုလိုချင်တာပါလဲကျေးဇူးတော်နဲ့အထိုက်အလျောက်ကျေးဇူးတော်နဲ့လိုက်ရောညီထွေစွာကျေးဇူးတော်နဲ့ဘလို့ခေါ်မလဲထိုက်တန်အသက်ရှင်ဖို့အေဖက်မြို့၌ရှိတဲ့ယုံကြည်သူတွေကိုတမန်တော်ရှင်ပေါလုကတိုက်တွန်းနှိုးဆော်တာဖြစ်ပါတယ်တိုက်တွန်းနှိုးဆော်တာဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေကျွန်တော်တို့ဗရဘကဲ့သို့ယေရှုရဲ့ကောင်းမြတ်ခြင်းအားဖြင့်ကျွန်တော်တို့အပြစ်ဒဏ်စီရင်ခြင်းကလွတ်မြောက်ပြီးတဲ့နောက်ပိုင်းမှာလွတ်မြောက်သူတယောက်အနေနဲ့ကျေးဇူးတော်ကိုယိုသေလေးမြတ်ပြီးတော့ကျေးဇူးတော်နဲ့အထိုက်လျောက်အသက်ရှင်ဖို့အသက်ရှင်ကြရအောင်လို့ကျွန်တော်ဖော်ပြပေးခြင်းပါတယ်ကဲရှင်ပေတရုဩဝါဒစာပထမဆောင်အခန်းကြီး2အပိုက်ငယ်9မှာတော့တမန်တော်ကြီးရှင်ပေတရုကဘလို့ဖော်ပြလဲလွတ်မြောက်ခြင်းချမ်းသာကိုခံစားပြီးတဲ့ယုံကြည်သူတယောက်အသက်ရှင်အပ်တဲ့ပုံစံဖြစ်ပါတယ်သင်တို့မူကားကျွန်တော်တို့ယုံကြည်သူအားလုံးပြောတာဖြစ်ပါတယ်မှောင်မိုက်ထဲမှအံ့ဘွယ်သောအလင်းတော်သို့ခေါ်သွင်းတော်မူသောသူ၏ဂုဏ်ကျေးဇူးများကိုဖော်ပြစေခြင်းကရွေးချယ်တော်မူသောအမျိုးဖြစ်ကြ၏မင်းစည်းစိမ်ရှိသောယေဘရဟိမျိုးတန်ရှင်သောလူမျိုးပိုင်ထိုက်တော်မူသောအပေါင်းအသင်းဖြစ်ကြ၏အာဒံ၌ရှိသောကအမှောင်ထဲမှာခရစ်တော်၌ရှိတဲ့အခါမှာအလင်းတော်ထဲရောက်လာပြီလွတ်ငြိမ်းချမ်းသာခွင့်ရသွားပြီလွတ်မြောက်သွားပြီအဲ့လွတ်မြောက်တဲ့သူတယောက်ဘာလုပ်ရမလဲအမှောင်ထဲကနေအလင်းထဲကိုခေါ်သွင်းလာတဲ့ပုဂ္ဂိုလ်တော်မြတ်ရဲ့ဂုဏ်ကျေးဇူးတော်တွေကိုကျွန်တော်ရဲ့နေ့စဉ်အသက်တာမှာပြသဖို့ဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒါကြောင့်ကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး6အပိုင်ငယ်20မှာပြောလဲသင်တို့၏ကိုယ်ခန္ဓာစိတ်ဝိညာဉ်အားဖြင့်ဘုရားသခင်၏ဂုဏ်တော်ကိုထင်ရှားစေကြလော့ကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး10အပိုင်ငယ်31မှာပြောလဲသင်တို့သည်စားတော်၎င်းတောက်တော်၎င်းမိသည့်အမှုကိုပြုတော်၎င်းဘုရားသခင်၏ဘုန်းတော်ကိုထောက်၍ခတ်သိမ်းသောအမှုကိုပြုကြလော့လို့ပြောပါတယ်ဆိုလိုချင်တာပါလဲဗရဘလိုပဲခရစ်တော်ရဲ့ကောင်းမြတ်ခြင်းအဖြစ်လွတ်ငြိမ်းချမ်းသာခွင့်လွတ်မြောက်ခြင်းရတဲ့ကျွန်တော်တို့ဟာနေ့စဉ်အသက်တာမှာဘုရားဘုန်းကိုထင်ရှားစေတဲ့အသက်တာနဲ့ဘုရားသခင်ရဲ့ဂုဏ်ကျေးဇူးတော်များကိုပြသခြင်းနဲ့သွာလာအသက်ရှင်မှုလိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲနောက်တစ်ချက်ကြည့်ရအောင်ယောမဩဝါဒစာခန်းကြီး7အပိုက်ငယ်1မှာကျေးဇူးတော်နဲ့အထိုက်လောက်အသက်ရှင်ခြင်းနဲ့ဘုရားဘုန်းထင်ရှားတဲ့အသက်တာနဲ့အသက်ရှင်ခြင်းနဲ့ဆိုရင်ကျွန်တော်တို့ဘာလို့သင့်လဲဘာလို့အပ်လဲဆိုတာကိုတမန်တော်ရှင်ပေါလုကယောမ7:1မှာဆက်ပြောပါတယ်ညီကိုတို့အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာ
ဖယားသခင်နှစ်သက်တော်မူပွေသောလက္ခဏာနှင့်ပြည့်စုံသောရစ်ကိုသင်တို့သည်ပူဇော်၍မိမိကိုယ်ခန္ဓာကိုဖယားသခင်အားဆက်ကပ်ခြင်းတည်းဟုသောသင်တို့ပြုအပ်သောဝတ်ကိုပြုမိအကြောင်းဖယားသခင်၏ဂရုဏာတော်ကိုထောက်ထား၍သင်တို့ကိုငါတိုက်တွန်းနှိုးဆော်ပေး၏လို့ပြောပါတယ်ဓမ္မအောင်ကာလမှာတော့ဖယားသခင်စီကဂရုဏာတော်ကိုလက်ခံရရှိခြင်းတဲ့အတွက်ကြောင့်ရစ်ကောင်တကောင်ကောင်ကိုဖယားသခင်ထံကိုစက္ကပ်ရတာဖြစ်ပါတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ဂရုဏာတော်ခံစားဖို့စက္ကပ်ရတာဖြစ်တယ်။ဓမ္မသစ်ကာလမှာတော့ဂရုဏာတော်ခံစားဖို့စက္ကပ်တာမဟုတ်ဘဲနဲ့ဖယားရဲ့ဂရုဏာကိုတော်ကိုခံစားရပြီးပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကပြန်လဲစက္ကပ်ရတာဖြစ်ပါတယ်။ဓမ္မဟောင်းတုန်းကတော့ဂရုဏာတော်ခံစားဖို့စက္ကပ်တာဓမ္မသစ်မှာတော့ဂရုဏာတော်ခံစားရလို့စက္ကပ်တာဖြစ်ပါတယ်အဲ့လိုစက္ကပ်တဲ့အခါမှာရှင်ပေါလုကဘာပြောလဲနော်စက္ကပ်ခြင်းအားလုံးရဲ့စမှတ်ဟာမိမိကိုယ်ခန္ဓာကိုစက္ကပ်ခြင်းဖြစ်ပါတယ်မိမိရဲ့ကိုယ်ခန္ဓာကိုမစက္ကပ်သေး၍အချိန်ဒီဗန္တာတွေစွမ်းအားတွေဆိုတဲ့အရာတွေကိုစက္ကပ်ဖို့ဆိုတာလုံးဝအဆင်မပြေဘူးစက္ကပ်ခြင်းအားလုံးရဲ့အရင်အမြစ်ဟာမိမိကိုယ်ခန္ဓာကိုဘုရားကိုစက္ကပ်ခြင်းမိမိကိုယ်ခန္ဓာကိုဘုရားသခင်ကိုစက္ကပ်နိုင်ဖို့အတွက်အေဖက်ဩရစာခန်းကြီး9အပိုင်ငယ်2ကပြောတဲ့အရှင်ယေရှုရဲ့ကတိုင်ပေါ်ကစက္ကပ်ခြင်းကိုကျွန်တော်တို့ကသဘောပေါက်ဖို့လိုပါတယ်ခရစ်တော်ရဲ့စက္ကပ်ခြင်းပေါ်မှာကျွန်တော်တို့ရဲ့မိမိကိုယ်ခန္ဓာကိုစက္ကပ်ခြင်းကိုကျွန်တော်ထပ်ဆင့်ပြီးတိဆောက်ဖို့ဖြစ်ပါတယ်အဲ့လိုတိဆောက်တဲ့အခါမှာကျွန်တော်အသက်တာဘယ်လိုဖြစ်ရမလဲတန်ရှင်းတဲ့လက္ခဏာရှိရမယ်အသက်ရှင်တဲ့လက္ခဏာရှိရမယ်တန်ရှင်းတဲ့လက္ခဏာရှိမယ်အသက်ရှင်တဲ့လက္ခဏာရှိမှာပဲဘုရားသခင်နှစ်သက်ပွေသောလက္ခဏာဘုရားသခင်လက်ခံလို့ရတဲ့ရစ်ဖြစ်မှာဖြစ်ပါတယ်တချို့လူတွေကျွန်တော်တွေ့ဘူးတယ်နာမည်ခံခရိယန်တွေဖယားကိုစက္ကပ်တာအရန်တန့်ရှင်းတယ်နော်ဧဝံဂေလိစိတ်အားထက်သန်တဲ့အသင်းတော်တွေမှာတက်တဲ့ခရိယန်တွေကဖယားကျောင်းထဲမှာလဲပွားစီစကားပြောကျမ်းစာသင်တန်းလုပ်လဲစကားပြောဖယားဝတ်ပြုလဲစကားပြောဖုံးပြောအစာစားနော်ဧဝံဂေလိခရိယန်တွေကလွတ်ချင်းအခွင့်ကိုကျွန်တော်မြင်ပါတယ်နည်းနည်းလေးအလွဲသုံးစားလုပ်တဲ့ပုံစံလေးတွေတွေ့ရတယ်နာမည်ခံအသင်းတော်မှာရှိတဲ့လူတွေကတော့ဟာတကယ်ငင်ဝစ်ပြပြတယ်ဗျာဖယားကျောင်းထဲမှာစကားလုံးဝမပြောဘေးကလူကိုလည်းစကားမပြောဖယားကျောင်းထဲမှာအစာလည်းမစားဖယားကျောင်းထဲမှာတကယ်ကိုတီငိမ့်နဲ့ပြောချင်တာသူတို့ပုံသက်တွေရမ်းကောင်းတယ်ပြောမယ်သူတို့မှာတန့်ရှင်းတဲ့အသက်တာမြင်ရတယ်ဗျာဒါပေမဲ့ပြဿနာကနာမည်ခံခရိယန်တွေကအသက်ရှင်တဲ့လက္ခဏာမရှိဘူးခရစ်တော်ကိုကယ်တင်ပိုင်ရှင်နဲ့လက်မခံထားတဲ့အတွက်ကြောင့်သူတို့မှာပြဿနာကသူတို့ဘောင်းကဲမဖြစ်တဲ့အတွက်ကြောင့်သူတို့ကဘုရားသခင်တတ်မှတ်ချက်မှာလူရှင်တွေမဟုတ်ဘူးလူသေးတွေဖြစ်နေတယ်လူသေးဖြစ်ပြီးအကျင့်စာရိတ္တဘိုင်းဆိုင်မှာဘလောက်ပဲတန့်ရှင်းသူတို့ရဲ့စက္ကပ်ခြင်းဟာအချီးနှီးပဲကယ်တင်ခြင်းရောက်ပါလေလို့ပြောတဲ့ born again ခရိယန်တွေကတော့ living တော့ဖြစ်တယ်ခရစ်တော်၌အသက်ရှင်တယ်ဒါပေမဲ့ holy မဖြစ်ဘူးကျွန်တော်တို့ကနော်ကျွန်တော်တို့ကပြောမယ်ဆိုလို့ရှိရင်ဘယ်လိုမိမိကိုမိမိဘုရားသခင်အတွက်တည်တတ်မဖယ်ထားဘူးဗျအချိန်ပူမှဘုရားကိုပေးခြင်းတယ်နော်ပြောမယ်ဆိုရင်ဖယားအတွက်အချိန်ဆိုတာမိမိရဲ့အချိန်ရဲ့ဘာခေါ်မလဲမိမိလိုချင်တဲ့အချိန်ကိုမိမိစိတ်ကြိုက်သုံးပြီးမှပိုတဲ့အချိန်ကိုပဲကျွန်တော်တို့ကဖယားကိုပေးချင်တာဖြစ်တယ်နော်ပြောမယ်ဆိုရင်ဖယားသခင်အတွက် set apart မလုပ်ထားဘူးတိတတ်မဖယ်ထားဘူးကျွန်တော်တို့ကဖယားကိုကြုံတဲ့အချိန်ပေးတယ်ဗျာကြုံရင်ကြုံတယ်လို့မိစင်ကြီးကပြီးဖယားကိုအချိန်ပေးတယ်နော်တကယ်တော့ကျွန်တော်နှလုံးသားမှာဖယားသခင်ကိုစိတ်နှလုံးပြတန်းခြင်းနဲ့စက္ကပ်ထားတဲ့အချိန်ရှိဖို့လိုတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာက living နဲ့ holy ကတွဲဖို့လိုတယ်နော်တန်တော့တန့်ရှင်းပါတယ်အသက်မရှင်ရင်လည်းအလကားပဲအသက်တော့ရှင်းပါတယ်မတန့်ရှင်းရင်လည်းအလကားပဲအသက်ရှင်ခြင်းနဲ့တန့်ရှင်းခြင်းဂုဏ်ရင်ကာယနှစ်ခုနဲ့ပြည့်စုံတဲ့ရစ်ဖြစ်မယ်ဆိုရင်တော့ကျွန်တော်တို့ကိုယ်ခန္ဓာကိုဘုရားကိုစက္ကပ်တဲ့အခါမှာဘုရားသခင်ကဝမ်းသာဝမ်းမြောက်စွာလက်ခံမှာဖြစ်ပါတယ်ဆိုလို့ကျွန်တော်တို့ကိုယ်ခန္ဓာအဖြစ်ကျွန်တော်ရှိသောနေရာမှာဖျားဘုံထင်ရှားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်သင်ခန်းဆောင်ဒီကုန်းချုပ်မယ်ဆိုရင်ဗရဘလိုလုံချင်းချက်သာခွင့်ရတဲ့ခရိယန်တွေအနေနဲ့ဘာလုပ်ဖို့လိုလဲဂျေဇုတော်နဲ့ထိုက်လောက်အသက်ရှင်ဖို့လိုပါတယ်ဂုံဂျေဇုတော်တွေကိုဖော်ပြဖို့လိုပါတယ်မိမိကိုယ်ခန္ဓာကိုဖျားသခင်ကိုအသက်ရှင်သောရစ်အနေနဲ့တန်ရှင်သောရစ်အနေနဲ့စက္ကပ်ဖို့လိုပါတယ်ဗရဘလှုပ်လားမလှုပ်လားဘာမှမသိခဲ့တဲ့အရာကိုကျွန်တော်တို့ကလှုပ်ခွင့်ရနေတယ်ဒါကြောင့်ချစ်တော်မိတ်ဆွေတကယ်တော့ဗရဘဆိုတာဟာလားခရစ်တော်လက်ထက်ကရှိခဲ့တဲ့ဓမြကြီးဆိုတာထက်မိတ်ဆွေနဲ့ကျွန်တော်တို့ကိုယ်တိုင်ဖြစ်တယ်ဆိုတာကိုဘယ်တော့မှမမေ့ပါနဲ့ဒါကြောင့်ကျွန်တော်တို့လည်း
21စုရဲ့ခေတ်သစ်ဗရဘများဖြစ်သည့်အားတော်စွာတကယ်ပဲဘုရားသခင်ရဲ့ကျေးဇူးတော်ကိုဟလာနားလေသဘောပေါက်ပြီးတော့မှကျေးဇူးတော်နဲ့အထက်လျောက်ကျေးဇူးတော်နဲ့လိုက်ရောညီထွေအသက်ရှင်ခြင်းအဖြစ်မိမိအသက်ရှင်ခွင့်ရတဲ့ဟလာနေကြီးတက်တာရှိစဉ်ကာလလေးမှာမိမိအားဖြင့်ဘုရားဘုံကိုသက်ဆောင်ထင်ရှားနိုင်တဲ့သူတွေဖြစ်ဖို့ကျွန်တော်နှုတ်ကပတ်တော်အားဖြင့်တိုက်တွန်းဝေငှချင်ပါတယ်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်အသက်တာတည်တည်ပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်တဲ့ခဏဆုတောင်းအနံ့ဖို့ဖြစ်ပါတယ်ခဏဆုတောင်းရအောင်ကျေးဇူးရှင်ဖကိုရော့ကိုကျေးဇူးတင်တယ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ယနေ့နှုတ်ကပတ်တော်အားဖြင့်သားတို့ကိုစကားပြောသောကြောင့်ကျေးဇူးတင်တယ်သားတို့ရဲ့နေ့စဉ်သက်တာမှာမထိုက်မတန်ပဲနဲ့ကျေးဇူးတော်ကိုခံစားတော်သူများဖြစ်သည့်အားတော်စွာကျေးဇူးတော်နဲ့အထိုက်လောက်အသက်ရှင်နိုင်ဖို့ယူနာတော်ကိုထောက်ထားပြီးတော့မှအသက်ရှင်တဲ့သူတွေဖြစ်စေဖို့နှုတ်ကပတ်တော်အားဖြင့်စိတ်ဆော်သောကြောင့်ကျေးဇူးတင်တယ်လက်တော်ထဲမှာသားတို့ရဲ့နှုတ်ကပတ်တော်လိလာခြင်းအပြင်ကိုတော့ကိုးကွယ်တဲ့အချိန်တိုင်းကိုပြန်လဲဆက်ကပ်တဲ့အခါမှာကျေးဇူးတော်ကြီးမားကြောင်းဝန်ခံလက်ယေရှုဖခင်၏မြတ်သောနာမ၌ချီးမွမ်းလက်အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနံ့ပါတယ်အဖထာဝရမဆက်တော်ဖျားရှင်အာမင်ရောက်တိုင်းမှာဖျားရှင်ကောင်းကြီးပေးပါစေ